I can do it just as style you know. Baby's coded speaks one in days. အားလုံးမင်္ဂလာပါကျွန်တော်တို့ဒီ Open Your Mind Channel ကနေပြီးတော့မှကြိုဆိုလိုက်ပါတယ်ဒီနေ့ကတော့talk လေးတစ်ခုစီစဉ်တာပေါ့နော်ဆိုဒီနေ့ပြောမယ့် talk လေးကတော့ဒီအရှိအလေပိုင်းဒေသမှာဖြစ်နေတဲ့စစ်ပွဲနဲ့ပတ်သက်ပြီးတော့မှ American, Iran, Israel ဒီသုံးပွင့်ဆိုင်တိုက်နေတဲ့ဒီလက်ရှိဒီ Middle East conflict နဲ့ပတ်သက်ပြီးတော့ဆွေးနွေးသွားမယ့်အစီအစဉ်ဖြစ်ပါတယ်ဆိုတော့ဒီနေ့အစီအစဉ်လေးမှာကျွန်တော်ဖိတ်ကြားထားတဲ့ဧည့်သည်တယောက်ရှိပါတယ်ဆိုတော့ဒီကျွန်တော်ဖိတ်ကြားထားတဲ့ဧည့်သည်တယောက်ကတော့ဆရာတန်းလုံဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီနေ့အစီအစဉ်လေးကအထူးသဖြင့်ဒီလက်ရှိကမ္ဘာအခင်းချင်းတွေမှာအပေါ်မှာဒီဖြစ်ပျက်နေတဲ့ကမ္ဘာအခင်းချင်းတွေပေါ်မှာကျွန်တော်တို့ပညာရေးအရာ academic အရာ theory အရာကျွန်တော်တို့သုံးသပ်သွားမယ့်အစီအစဉ်ဖြစ်ပါတယ်ဆိုတော့ academic အရာဒီ theory concept တွေနဲ့ပြောတဲ့အခါမှာတချို့သောအတွေးအခေါ်ယူဆတွေကတော့ဒါလူတိုင်းတွေကတော့အမြင်တူချင်မှတူနိုင်မယ်ဆိုတော့အမြင်မတူတာတွေရှိရဆိုလို့ရှိရင်လည်းအောက်က comment လေးမှာလွတ်လပ်စွာ share ဝင်ရောက်ရေးသားပြီးတော့မှ share လို့ရပါတယ်ဆိုတော့ကျွန်တော်ဒီအစီအစဉ်လေးကိုစလိုက်ပါမယ်ဆိုတော့ရင်ဦးတို့ကျွန်တော်ဆရာကိုဖိတ်ခေါ်လိုက်ပါမယ်ဆရာမင်္ဂလာပါပါဆရာတက်ဟုတ်ကဲ့ပါဆရာဆိုဆရာအကြောင်းလေးရင်ဦးဆုံးလေးအသေးစိတ်လေးရင်ဦးဆုံးမိတ်ဆက်ပေးပါဦးဆိုကျွန်တော်ကတော့အချင်းချင်းလေးမိတ်ဆက်ပြီးတော့ဟုတ်ကဲ့ပါကျွန်တော်ကတော့အာနာမသိငယ်ချီကတော့ရောင်တက်သူနိုင်ငံဆက်ဆိုင်တဲ့နိုင်ငံသိပ္ပံဖြေဌာနမှာတက်သူဆရာတယောက်အနေနဲ့တာဝန်ထမ်းဆောင်ခဲ့တယ်ပေါ့နော်အာနာသိတော့စီရီယံမှာ involve ဖြစ်လာတယ်စီရီယံမှာ join လာတယ်နော်စီရီယံ join လာတဲ့အကြောင်းတရားလည်းကျွန်တော်က2012ထဲကတက်သူဆရာတမကပြောမှဆိုလို့ရှိရင်တော့ဖေးတဲ့ဥဆောင်တဲ့ထဲမှာပါတာပေါ့နော်ဥဆောင်တဲ့သူထဲမှာပါတော့ဒီအာဏာသိမ်းမှုဖြစ်စီဖြစ်လာတော့စီရီယန်လှုပ်ရှားမှုမှာလည်းကိုယ်ကပါဝင်ပတ်သက်လာတယ်အဲ့အတွက်ကြောင့်ကျွန်တော်ဒါစကားစားပေါ့ဒါကျွန်တော်ပြောမှဆိုရင်တော့ပုံမှန်ဝရန်ထုတ်ပြီးအတွက်ကျွန်တော်လုံမြောက်တဲ့နေရာလေးတစ်ခုပေါ်မှာကျွန်တော်ခိုလုံနေနဲ့ကျွန်တော်ဘာလုပ်ထားလဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့အနာဂတ်ပေါ့နော်နိုင်ငံရဲ့အနာဂတ်မှာစစ်တပ်ကိုတော့လူတိုင်းတော့ဖေရှားဖို့ကြိုးစားနေဒါပေမဲ့ကျွန်တော်စစ်တပ်ကနိုင်ငံရေးမှာတွားမှုနေရတယ်အဓိကအကြောင်းတရားကကျွန်တော်တိုက်ပြည်မှာဖြစ်နေတယ်လွတ်လပ်ရပြီးရိုးဆွဲနေတယ်ဒါလူမျိုးစုပြဿနာပေါ့နော်အဲ့လူမျိုးစုပြဿနာလူနည်းစုလူများစုပြဿနာကိုဖြေရှင်းနိုင်လို့ရှိရင်ကျွန်တော်တို့ကတော့ဒီစစ်အာဏာရှင်ရဲ့တန်တရားထဲမှာပဲပိဋကတန်တရားမှာပဲလေလေးမှာဆိုတဲ့အတွက်ကြောင့်ဒီရွယ်ချက်နဲ့ကျွန်တော်တို့လဲစုရ Institute Minority Affairs Institute ထူထောင်ပြီးတော့မှဆောင်ရွက်နေပါတယ်လက်တလုံးမှာလည်းကျွန်တော်တစ်ဖက်မှာလည်းအမြင်မှာလည်းလို့တစ်ဖက်မှာလည်းကျွန်တော်ဒီ chairman တက်ကို RCST ပေါ့ Regional Center for Social Science and Sustainable Development เนาะ chairman တက်ကို8မှာလည်းကျွန်တော် research fellow အနေနဲ့ကျွန်တော်လုပ်နေပါတယ်เนาะဒါတော့ကျွန်တော်ရဲ့အချင်းချုပ်ပါဟုတ်ကဲ့ပါဆရာကနဦးအနေနဲ့ပေါ့နော်ဆရာအခုလိုမျိုးဒီအစီအစဉ်လေးမှာပါဝင်ပြီးတဲ့အတွက်ကျေးဇူးများတင်ပါတယ်ပြီးဆရာရဲ့ဒီအတွေ့အကြုံတွေဆရာရဲ့ဒီyou know ဆရာဒီကြောင့်တော့မှာသင်ခဲ့တဲ့ဒီ IR เนาะဒီကတော့ IR အထူးပြုပေါ့ဆရာဆိုတော့ဆရာရဲ့ဒီပညာရေးနဲ့ပတ်သက်ပြီးတော့မှဒီ academic ဒီ perspective လေးအမြင်လေးကိုလည်းကျွန်တော်တို့ကတခြားလူငယ်တွေကိုဒီချပြခြင်းတယ်ပေါ့နော်ဆိုတော့ကြောင့်မလို့ဒီဆရာကိုဖိတ်ခေါ်လိုက်ရတာပေါ့နော်ဆရာအခုအစီအစဉ်လေးမှာပါဝင်ပြီးတော့လည်းကျေးဇူးများတင်ပါတယ်ဆိုတော့ဒါဆိုကျွန်တော်အစီအစဉ်လေးစလိုက်ပါမယ်ဆိုတော့အရင်ဆုံးကျွန်တော်အခုဒီလက်ရှိဖြစ်နေတဲ့ဒီအရှိအလဲပိုင်းဒေသရဲ့ conflict ရဲ့အချင်းချင်းလေးပေါ့နော်ကျွန်တော်အချင်းချင်းလေးအရင်ဆုံးစပြီးပြောလိုက်မယ်ဆိုတော့ကျွန်တော်တို့2018မှာအမေရိကန်က GCOP လို့ခေါ်တဲ့ဒီ Joint Comprehensive Plan of Action ပေါ့နော် GCPOA လို့ခေါ်တဲ့ဒီ GCPOA စာချုပ်ကနေပြီးတော့မှဒီ Iran ပေါ်မှာဒီ nuclear နဲ့ပတ်သက်ပြီးတော့မှဒီစာချုပ်တွေချုပ်ခဲ့ကြတာရှိတယ်2015မှာပေါ့နော်သူ US က UK တို့ပြင်သစ်တို့ China စသဖြင့်ဒီလိုမျိုးနိုင်ငံတွေပါတယ်ပေါ့နော်ဆိုတော့ဒီစာချုပ်ရဆိုရင်ဒီ American ဒီ Iran ရဲ့ nuclear program ပေါ့နော် nuclear အစီအစဉ်ပေါ်လုံးအစီအစဉ်ကိုဒီစာချုပ်ရဆိုရင်သူ restrict လုပ်ထားတယ်ပြီးတော့လည်း sanction တွေချနိုင်တယ်ဆိုပြီးတော့မှဒါဒီစာချုပ်ထဲမှာသဘောအချက်လည်းရပါတယ်ပေါ့နော်ဆိုတော့ဒီစာချုပ်ကပြီးခဲ့တဲ့ American သမ္မတတက်တန်းတစ်လျှောက်မှာတော့ဒီ Iran နဲ့ American နဲ့ကြားထဲမှာလို့ညှိနှိုင်းဆွေးနွေးရေးပုံစံအနေနဲ့ပဲပြီးခဲ့ကြတယ်ပေါ့နော်ဆိုပြောချင်တာတော့ပျော်ပြောင်းတဲ့နီးလန်းတွေပဲတွားခဲ့ကြတယ်တိုးတော်လည်းပဲဒီ2018 American မှာ Donald Trump
ဒီသမရဖြစ်လာတဲ့တက်တန်းမှာဆိုလို့ရှိရင်ဒီစာချုပ်တွေကတကယ်ကိုလက်တွေ့မကျတဲ့ပုံစံတွေဖြစ်တယ်ဆိုတော့ဒီဒါတွေက fair မဖြစ်ဘူးဆိုတာမျိုးကိုသူပြောပြီးတော့မှဒီစာချုပ်တွေကနေပြီးတော့အမေရိကန်နှုတ်ထွက်လိုက်တယ်နှုတ်ထွက်လိုက်တဲ့အချိန်မှာအီရန်ဘက်ကဒီအီရန်ဘယ်လိုပြောမလဲဒီအမေရိကန်နဲ့အီရန်ကြားမှာရှိတဲ့ဒီ GCPOA ဆိုတဲ့ဒီစာချုပ်တွေရဲ့သဘောတရားကလည်းပြတ်ပြဲသွားတယ်ပေါ့ဆိုတော့ဒီစာချုပ်ပြတ်သွားတဲ့အခေါက်မှာလည်းအီရန်ဘက်ကပို့ပြီးတော့မှဒီအချိန်တိုးမြင့်ပြီးလှုပ်ဆောင်လာမျိုးတွေရှိရလို့လည်းတချို့ပညာရှင်တွေတုံ့တက်ကြတယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဒီကိစ္စတွေကအခုဒီအရှိလဲမှာဖြစ်နေတဲ့ဒီအခင်းချင်းတွေကအခုမှစပြီးတော့ဒီဘုံတစ်လုံးလိုမျိုးပောက်ခွဲတာမဟုတ်ဘူးပေါ့နော်ရှေ့မှာကလေးကသူဒီအရင်မြင့်ဘယ်လိုပြောရမလဲအချိန်တစ်ခုအကြာကြီး contemplation ပေါ့နော်ဆိုတော့အချိန်တစ်ခုအကြာကြီးဖြစ်ခဲ့တဲ့ဟာတွေဖြစ်တယ်ပေါ့နော်ဆိုတော့ဒီ2018မှာလည်းဖြစ်တာမဟုတ်ပါဘူးဆိုတော့ပြီးခဲ့တဲ့ဆယ်စုနှစ်နော်ဒီ1958နောက်ပိုင်းကလေးကဒီ American နဲ့ Iran ကြားထဲမှာလည်းအဲ့လိုဒီတက်လိုက်နေလိုက်အဲ့လိုမျိုးနိုင်ငံရေးခင်းချင်းလေးတွေကရှိခဲ့တယ်ဆိုတော့တကယ် American နဲ့ Iran ကြားမှာပိုပြီးတင်းမာလာခဲ့တဲ့ဟာတွေကလည်းရှိခဲ့တယ်တိုးတော်လည်းပဲဒီ2018 American Donald Trump သမ္မတလက်ထက်လောက်မှာဆိုလို့ရှိရင်တော့ maximum pressure ပေါ့နော်တော့ပြည့်စုံတဲ့အပြည့်စုံဒီ PR ပေးတဲ့မူဝါဒကိုပြန်နေကျင့်သုံးခဲ့ပြီးတော့မှအဲ့ချိန်ကစပြီးတော့ Iran နဲ့ American ကြားထဲမှာလည်းပို့ပြီးတော့မှ intense ဖြစ်လာတယ်ပြင်းထန်လာတယ်အဲ့ဒီနောက်ပိုင်း American Iran ပေါ်မှာ sanction တွေချတာရှိတယ်ပြီးတော့ Iran ရဲ့ငွေကြေးရလည်းတကယ်ကိုကြောက်ခမလေးလေးပဲငွေကြေးတန်ဖိုးကျဆင်းသွားတာဖြစ်ခဲ့တယ်ဆိုတော့ဒီလိုမျိုးကိစ္စတွေဖြစ်လာတဲ့အခါမှာလည်း Iran ကတစ်ဖက်မှာလည်းခုနလိုဒီ nuclear နဲ့ပတ်သက်ပြီးတော့မှသူတို့လုပ်နေတဲ့ဟာလေးတွေကလည်းဆက်လုပ်နေရပေါ့နော်ဆက်လုပ်နေရတချို့ဆိုလည်းဒီတပ်ပေါင်းဖို့တွေဆက်ပြီးတော့မှစောင့်နေတယ်ဆိုတော့ဒီလိုကိစ္စတွေကိုဆက်လုပ်နေတဲ့ပုံမှာလည်း American ကခုနလို sanction တွေချတယ်ချတဲ့အခါမှာလည်းဒီ Iran ရဲ့ငွေကြေးတွေကလည်းတစားတစားပို့ပြီးတန်ဖိုးတွေကျဆင်းလာတယ်ဆိုတော့ဒီကျဆင်းလာတဲ့ပုံမှာလည်းတချို့ Iran မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေဒီပြည်သူလူထုတွေမှာလည်းခက်ခဲဖြစ်လာတယ်အဲ့ခါမှာဒီ2025ဒီဇင်ဘာ18မှာပြီးခဲ့တဲ့ဒီ2025ဒီ6လပိုင်းမှာဆိုလို့ရှိရင်လည်းဒါ American နဲ့ဒီ American Israel Iran ကြားထဲမှာလည်းလို့ရက်တူလေးပေါ့နော်ဒီစနေလောက် conflict လေး short conflict ပေါ့နော်ဖြစ်ခဲ့တယ်ပေါ့ဆိုဖြစ်ခဲ့တဲ့အခါမှာလည်းဒီဖြစ်ခဲ့ပြီးနောက်ပိုင်းမှာလည်းခဏပြန်ငြိမ်သက်သွားပြီးတော့အဲ့နောက်ပိုင်းမှာလည်း Iran မှာနိုင်ငံရေးပြည်မြင်မှုတွေပို့ပြီးပေါ်လာတယ်ဆန္ဒပြမှုတွေပေါ်ပေါက်လာခဲ့တယ်ဆိုတော့ဒီချိန်မှာဒီဇင်ဘာလဖြစ်မယ်ထင်တယ်ပြီးခဲ့တဲ့နှစ်ပေါ့နော်ဒီဇင်ဘာလမှာ Iran မှာတောက်ချောက်ငွေကြီးစီးဆင်းမှုတွေဖောက်ဖောက်မှုတွေဖြစ်တဲ့အခါမှာဒီပြည်သူတို့ကလည်းလမ်းမထွက်လာပြီးတော့မှဆန္ဒပြတယ်အဲ့ဒီခါမှာ Iran ဆိုရဖွဲ့ကလည်းဒီဆန္ဒပြသူတွေကိုပြစ်ခတ်နှိမ်နင်းတဲ့အခါမှာတချို့သောအဆိုအရဆိုရင်တော့လူပေါင်းတောင်းနဲ့ချီပြီးတော့မှတည်ဆုံးခဲ့တာရှိတယ်လို့ဒါတော့ပြောကြတယ်ပေါ့နော်ဒီတချို့ report တွေမှာဆိုတော့ဒါကတော့ဒီပြီးခဲ့တဲ့ဒီ Iran မှာဖြစ်ခဲ့တဲ့ကိစ္စပေါ့ဆိုတော့ဒီကိစ္စကလည်းမပြီးသေးဘဲနဲ့အခုဖေဖော်ဝါရီ28ရက်နေ့မှာ American Israel ကနေဥဆောင်ပြီးတော့မှတပ်ဖွဲ့ကနေဥဆောင်ပြီးတော့မှဒီ Operation Epic Fury လို့ခေါ်တဲ့ဒီစစ်စင်ကြီးကိုစပြီးတော့ Iran ပေါ်မှာစလုပ်ခဲ့တယ်ဆိုတော့သူတို့ရဲ့ပုံစံကတော့သူတို့ကတော့ပထမဆုံးကနဦးကတော့ဒီ air ဒီလေလိုင်းကနေပြီးတော့မှလေကြောင်းကနေပြီးတော့စပြီးတော့မှတိုက်ခိုက်ခဲ့တယ်ပေါ့နော်တိုက်ခိုက်ခဲ့ပြီးတော့မှအဲ့ဒီအတွင်းမှာပထမဆုံးတိုက်ခိုက်တဲ့အတွင်းမှာပဲဒီ Iran ရဲ့ခေါင်းဆောင်ဖြစ်တဲ့ Ali Khamenei ပေါ့နော်ဒီကြာဆုံးသွားခဲ့တယ်ဆိုတော့အဲ့နောက်ပိုင်းမှာ Iran နဲ့ American နဲ့ Israel ဒီသုံးပွင့်ဆိုင်စစ်ပွဲတစ်ဖက်ကတော့ American နဲ့ Israel ပေါ့နော်တစ်ဖက်ကတော့ Iran ပေါ့ဆိုတော့သူတို့ဒီစစ်ပွဲကတော့အခုချိန်ထိအခုဆိုလို့ရှိရင်ကျွန်တော်တို့မလ18ရက်နေ့ထိဆိုလို့ရှိရင်တော့စုစုပေါင်း19ရက်တာကာလရက်20နီးပါးရောက်နေပြီပေါ့နော်ဆိုတော့အခုချိန်ထိဒီစစ်ပွဲကတော့ဒီအဆုံးမသက်သေးဘူးဆိုတော့အဲ့တော့ကျွန်တော်တို့ဒါကတော့ Iran နဲ့ပတ်သက်ပြီးတော့အခုလက်ရှိဖြစ်နေတဲ့စစ်ပွဲလေးကိုအချင်းချင်းပြောခဲ့တာဖြစ်ပါတယ်ဆိုတော့ဒီအပေါ်မှာဆရာအနေနဲ့ပေါ့နော်ဒီစစ်ပွဲဖြစ်တဲ့အပေါ်မှာကနဦးကဆရာအနေနဲ့ဘယ်လိုခံစားလိုက်ရလဲဘယ်လိုတုံးတက်လိုက်လဲဘယ်လိုမြင်လိုက်လဲပေါ့အဲ့ဒါလေးရင်ဆုံးဆရာ share လုပ်ပေးပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဘယ်လိုသုံးသပ်လဲဆိုတော့ကျွန်တော်တို့နိုင်ငံဆက်ဆံရေးမှာဥတန်းလည်းသိပါတယ် issue တစ်ခုကိုကျွန်တော်တို့ချင်းကပ်မယ်ဆိုလို့ရှိရင် theory ကိုပြီးဖယ်လိုက်ပါဦး level ကကျွန်တော်တို့ဆက်သုံးခုရှိတယ်ပေါ့နော်international level individual level state level ဆိုပြီးတော့နော် level သုံးခုရှိတယ်ပေါ့နော် individual level state level international level ပါကျွန်တော်အနေနဲ့ဒါကတော့Iran နဲ့ American နော် plus Israel ပေါ့သူတို့တွေရဲ့ပြိပခါခုနကိုတန်းလည်းပြောသွားတယ်မှာပါတယ်ပြောမှဆိုရင်ဒီနေ့မလက်ဖြန်နေ
မှာဝုန်းလိုက်ပေါ်လာတဲ့ချက်ချင်းလက်ငယ်ပေါ်လာတဲ့ပြဿနာတွေမဟုတ်တကယ်သူတို့ကနှစ်ရှည်လာများမြင့်တွယ်နေတဲ့ပြိပခတဲမှာမှုကြီးကရှိခဲ့တယ်အဲ့တော့တက်လာတဲ့အစိုးရဆက်ဆက်မှာအမေရိကန်မှာကျွန်တော်ပြန်လေ့လာကြည့်တော့အမေရိကန်မှာဒီမိုကရက်တက်လာတဲ့အစိုးရဒီမိုကရက်အစိုးရရှိတယ်ရီပတ်ဘလစ်ကန်အစိုးရရှိတယ်ဒီမိုကရက်အစိုးရတော့လည်းပြော့ပြောင်းရှိတယ်ရီပတ်ဘလစ်ကန်အစိုးရတော့ပိုပြီးတင်းမှာအဲ့တော့ထရန့်အစိုးရတော့အတင်းမှာဆိုပေါ့နော်တင်းမှာပေါ့ဆိုကျွန်တော်သုံးသပ်တယ်ပေါ့သုံးသပ်တယ်ဆိုတော့အဲ့တော့အမေရိကန်မှာရှိနေတဲ့ policy ရတော့အကျိုးစီးပွားရတော့เนาะဒီ1989နောက်ပိုင်းမှာလည်းကျွန်တော်တို့ကြည့်ကြည့်လိုက်အီရန်မှာဦးနာဒေါ်နယ်ထရန့်ပြောသွားတဲ့ regime change ဆိုတာတော့သူတို့ရှိပြီးသား long term လဲဘာလို့ regime change ဆိုတာအီရန်နိုင်ငံကိုလည်းကျွန်တော်တို့ democratic ဖြစ်သွားစေချင်လို့ပေါ့တနည်းအားဖြင့်သူတို့ရဲ့ puppet government ရုပ်သေးအစိုးရပုံစံမျိုးသူတို့အကျိုးစီးပွားအလိုက်ဖြစ်တဲ့အစိုးရမျိုးတက်စေချင်တာပေါ့အခုဒီမှာဆန္ဒပြပွဲတွေပါဖြစ်လာတယ်ဆိုတဲ့ဒီထားမှာလည်းနောက်ွယ်မှာကျွန်တော်အနေနဲ့ပြန်ကြည့်เนาะဒါပွင့်လည်းပြောရင်အမေရိကန်ရဲ့တချို့တော့ပြောမဆိုရင်တော့ဒါ CIA ရဲ့လက်ချက်တော့တချို့တော့ဟာတွေတော့ပါနေတယ်တနည်းအားပြောရင်တော့အီရန်တွင်းပြင်ကျွန်တော်တို့အားနေအောင်လုပ်ပြီးတဲ့အချိန်မှာသူပိုင်ဆိုပြီးတော့လုပ်တဲ့အချိန်တွေလို့မြင်တယ်ပေါ့နော်မြင်နေဆိုရဲဒါပေမဲ့ဒေါ်နယ်ထရန့်ကိုတော့ကျွန်တော်နည်းနည်းလေး individual level အနေနဲ့ပြန်ကြည့်သူ့ရဲ့ attitude သူ့ရဲ့ personality ကိုကျွန်တော်ပြန်ကြည့်သူ့တော့ကျွန်တော်ကနည်းနည်းလူလေလို့တော့တွက်ထားတယ်လူလေစီးပွားရေးသမားလည်းဖြစ်တယ်ဆိုလူလေဖြစ်တော့ကျွန်တော်အနေနဲ့ထင်တာကတော့ကျွန်တော်ဝုန်းတိုင်းဒီချိန်ကြီးမှာတိုက်လိမ့်မယ်ထင်တိုက်လိမ့်မယ်လို့မထင်ဘူးကျွန်တော်ခံစားမိတာပေါ့နော်တိုက်လိုက်တော့ shock နည်းနည်းတော့ဖြစ်တယ်ဘာကြောင့်လဲဆိုတော့တိုက်လိုက်တယ်ဆိုတော့ဒါမဲ့ကိုကတာမန်အပြင်ကနေလေးလာသူတွေနဲ့ကြည်တာဒါမဲ့သူတို့မှအစိုးရဥဆောင်နေတဲ့ပုံကိုတယောက်ဖြစ်တဲ့အတွက်သူ့မှာထောက်လိုင်းရန်တရားတို့ပါရှိနေတဲ့အတွက်သူ့မှာဒီ intelligence ရန်တရားနေဘလို့သတင်းချက်လက်တွေဘလို့ချက်လက်တွေရနေလို့အတွက်သူပိုင်ပြီဆိုပြီးလုပ်လဲဆိုတဲ့ဟာတော့ကျွန်တော်ကြည့်ခဲ့သေးတယ်ဒါမဲ့အခုဒီသုံးပတ်ဒီပါလောက်ပေါ်သွားပြီပေါ့နော်သုံးပတ်ဒီပါလောက်ပေါ်သွားတဲ့ချိန်ဒီမှာကျွန်တော်တို့ Donald Trump individual factor ပြောရင်အခုလက်ရှိချိန်မှာသူတိုက်လိုက်တဲ့ဟာကတော်တော်လေးကိုရှင်းလို့သာနောက်မဆုတ်တာဖြစ်နေပြီဆိုတော့သဘောတရားတော့ကျွန်တော်တွေ့ရတယ်ဒါမဲ့အကျိုးစီးပွားတော့အမေရိကန်ရဲ့လောက်တဲ့အကျိုးစီးပွားတော့ region change ရတော့မှန်တယ်ဒါမဲ့ဒီဟာကိုကောင်ထည့်ဖော်တဲ့မှာတော့ပြောမဆိုရင်တော့ဒီကောင်သူတို့ရဲ့ကြီးမန်းချက်ပေါ့အကျိုးစီးပွားကိုကောင်ထည့်ဖော်တဲ့နေထားမှာလုံနီးနှုတ်ဟန်ပိုင်းမှာတော့ကျွန်တော်အနေနဲ့ပြောချင်တာတော့ Donald Trump မှာတော့တော်လေးလွဲချော်လေးကျွန်တော်တွက်ဆမှုလေးတွေကျွန်တော်တို့ရှိတယ်ဒါလည်းကျွန်တော်တို့နိုင်ငံဆက်ဆံရေးမှာရှိပါတယ်အခါကျရင်ကိုယ့်ရဲ့ပြန်တော့ကို exaggerate လုပ်တာရောပို့ပြီးတွက်မိတာလည်းရှိတယ်နောက်တစ်ခုကပါလဲဆိုတော့ underestimate လုပ်မိတာလည်းရှိတာပေါ့နော်ဒါကတော့စစ်သဘောတရားနဲ့ပြောလို့ရှိရင်တော့ဆရာတို့ဒါစုံစုရဲ့ယူဆလည်းရှိတယ်နော်ရန်သူအကြောင်းသိမယ်ကိုယ့်အကြောင်းသိကိုယ့်ချိန်ကိုသိမယ်ရန်သူချိန်ကိုသိမယ်ဆိုရင်စစ်ပွဲတစ်ပွဲမတိုက်ခင်တည်းက90ရာခိုင်နှုန်းနိုင်ဘူးလို့ဒါစုံစုကလည်းပြောလိုက်အဲ့တော့သူတို့ချိန်တွေသူတို့သိတဲ့အချိန်မှာကျွန်တော်အနေနဲ့ပြန်ကြည့်တာသူချက်လက်ကိုသိပြီးတော့ပိုင်ဆိုပြီးလုပ်တယ်ဒါမဲ့လူလက်ရှိချိန်မှာပြန်ကြည့်လိုက်သူ short cut ထားတယ်သူတော့ကျွန်တော်အနေနဲ့တော့ခံစားမိတယ်เนาะဒါကျွန်တော်ပို့ပြီးတစ်ခုအနေနဲ့ပြန်ကြည့်လိုက်ဟုတ်ပါဒါတော့ first song ပေါ့เนาะအချင်းချုပ်နေကျွန်တော်ဟုတ်ကဲ့ပါဆရာဟုတ်ကျေးဇူးတင်ပါတယ်ဆရာဟုတ်ဆိုတော့ဆရာဒီ American နဲ့ဒီခုနလိုအရှိလည်းမှာဖြစ်နေတဲ့စစ်ပွဲကဆရာလည်းပြောရတယ်အခုဒီရုပ်တရက်ကြီးဖြစ်လာတဲ့စစ်ပွဲတော့မဟုတ်ဘူးပေါ့နော်ဆိုတော့တမိုင်းကြောင့်ရဆရာဘယ်လိုမျိုးရှိခဲ့လဲတမိုင်းကြောင့်ကတော့ပြောရင်တော့တမိုင်းကြောင့်ကိုကျွန်တော်ပြန်ကြည့်ရင်အဓိကရှေ့လေပိုင်းရဲ့ရေးပါဘူးပေါ့နော်အဲ့ဒါကိုကျွန်တော်တမိုင်းကြောင့်မှကျွန်တော်လည်းပြန်ကြည့်လိုက်တယ်ဆရာတို့ဒီနေရာမှာတော့သုံးသပ်တဲ့သူတွေကတော့အများကြီးဒီ Israel ပေါ့နော် US Israel မှာပူပေါင်းတိုက်နေတဲ့ Iran စစ်ပွဲနဲ့ပတ်သက်ပြီးတော့မှသုံးသပ်ချက်တွေတော့အများကြီးဒါပေမဲ့အဲ့ဒီနေရာမှာတချို့တော့ဟာတွေကဘာလဲဆိုတော့ American ဒီ strategic ပေါ့နော်importance ပေါ့ဒီရှေ့လာပိုင်းဒေသဘယ်လောက်ထိရေးပါလဲဆိုတော့ကျွန်တော်တို့ဒုတိယကမ္ဘာစစ်ပြီးလောက်ထဲဟိုဒီဟာတို့ရဲ့ပြောမဆိုရင်တော့မဟာဗျူဟာအရေးကြီးတဲ့ထဲမှာပါတယ်ဆရာမောင်ဒီကိုသက်အနေနဲ့တော့ဒီထားမိမယ်နဲ့တူပါတယ်နော်ဒုတိယကမ္ဘာစစ်ပြီးချင်းမှာအမေရိကန်နိုင်ငံရဲ့စစ်သုံးနိုင်ငံမူဝါဒ isolationism ပါပဲနော် isolationism ဆိုတဲ့ကမ္ဘာရဲ့ရေးရာကိစ္စတွေမှာသူဝင်မဆွတ်ဖက်ဘူးသူ့တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်ရေးကိုပဲ
ဦးစားပေးမယ်ဆိုတဲ့ဆောင်ရွက်မယ်ဆိုတဲ့နိုင်ငံ့လူကတော့သူကျင့်သုံးတယ်အဲ့ဒါပရမတ်ကဘာစစ်မှာဒုတိယကဘာစစ်မှာကျင့်သုံးတယ်ဒါပေမဲ့နောက်ဆုံးမှာတော့တချို့တော့ပရမတ်ကဘာစစ်မှာလည်းသူ့ကူညီနဲ့ပဲနိုင်လိုက်တယ်ဒုတိယကဘာစစ်လည်းသူ့ကူညီနဲ့လည်းမဟာမိတ်တွေပြန်နိုင်တယ်နိုင်ပြီးတော့လည်းသူကပြန်သွားတာစီဂျီပြီးသွားတဲ့အချိန်မှာဒီနာဇီ exist power ပေါ့နာဇီဂျာမနီသူတို့တွေနဲ့နိုင်ယူပြီးတဲ့အချိန်မှာသူကပြန်သွားတာပါလဲဆိုတော့ဂျင်နီယာပဲပြန်သွားတယ် isolationism ပဲသူပြန်ကျင့်သုံးတယ်ပေါ့နော်ဒါပေမဲ့ကျင့်သုံးတဲ့အချိန်မှာအဲ့မှာ issue 3ခုပေါ်လာ issue 3ခုကတော့ immediate cost immediate cost ဆိုတာဆရာပုံသက်နေတယ်အဲ့ဒါပါ Greece ရဲ့ Turkey ရဲ့ Iran အဲ့မှာပြဿနာ3ခုပေါ်လာတယ်ဒါပုံသက်နဲ့သတိထားမိမယ်အဲ့ဒီ Greece နဲ့ Turkey ကတော့ထားလိုက်ပါ Greece Turkey ကလည်း geopolitics ကဘလောက်ရေးကြီးလဲဆိုတာဒီနေ့ Ukraine စစ်ပွဲမှာရှိနေတဲ့ Black Sea ရဲ့ geopolitics ရဲ့ရေးပါမှုကဒီနေ့ထင်ရှားရှားမြင်ရတယ်နော်အဲ့ချိန်ကလာတယ်ဒီပြဿနာတွေကဒီနေ့ချိန်တွေမှာဖြစ်ဒီနေ့အီရန်မှာဖြစ်နေတဲ့ပြဿနာတွေထုံးပြီး၎င်းပဲအီရန်ကိုပြန်ကြည့်လိုက်ကျွန်တော်တို့ဘာလဲဆိုတော့အဲ့ခေတ်ကာလစေရေးကာလအမေရိကန်မှမဟုတ်ဆိုဗီယက်ကလည်းအီရန်ကိုမျက်စိကျတယ်အဲ့ချိန်မှာ ideological warfare အပြိုင်ဖြစ်တဲ့ချိန်မှာအဲ့တော့ကျွန်တော်အီရန်ပြဿနာဖြစ်တဲ့ချိန်အီရန်ကိုဒုတိယကမ္ဘာစစ်ပွဲမှာဗြိတိန်တက်တဲ့နော်ဒီပြောမဆွေဟိုဟာပေါ့ဗြိတိန်တက်ရဲ့ဆိုဗီယက်တက်ရဲ့နှစ်ခုပေါင်းပြီးတော့အီရန်ဝင်ပြီးတက်ဆွဲပြီးတော့အဓိကပါလဲဆိုတော့နာဇီဂျာမနီကိုထောက်ပံ့နေတဲ့ supply line ကိုဖြတ်ဖို့အတွက်ထောက်ပံ့ရေးလိုင်းကြောင့်ဖြတ်ပေါက်ဖို့အတွက်တောက်ဝင်ဆွဲဒါပေမဲ့အဲ့စစ်ပတိုင်နေလဲဟိုကတစ်ဖက် agreement ရှိထားပြီးသားနှစ်ဖက် agreement ကပါလဲဆိုတော့ဒီစစ်ပွဲ6လပြီးတာ6လတွင်မှာဒီသူတို့တက်တွေအားလုံး withdraw ပြန်လုပ်မယ်အီရန်ပြန် withdraw လုပ်မယ်ဆိုတော့ဒါနှစ်ဖက်သဘောတူညီရရှိတယ်ဒါပေမဲ့ရှိပေမဲ့ဗြိတိန်တက်ကတော့အဲ့ချိန်မှာသူရဲ့သတ်မှတ်တဲ့သဘောတူညီချက်ရုပ်ပြီးမဲ့ဆိုဗီယက်တက်ကမရုပ်ပဲနဲ့သူကဘာလုပ်လဲဆိုတော့သူပွင့်လင်းပြောရင်တော့အဲ့ချိန်မှာအီရန်မှာကွန်မြူနစ်လိုလာတဲ့အစိုးရပေါ်လာမှုတဲ့ကွန်မြူနစ် propaganda တွေလောက်လာတယ်ဂရီကိုတို့ဖောက်လာနော်ဖောက်လာဒီတစ်ချက်ပြဿနာပေါ်တယ်နောက်တော့ဂရီနဲ့တူရကီမှာလည်းဒီရေလက်ချပြဿနာတွေပဲအဲ့မှာလည်းကွန်မြူနစ်ဆိုရ install လုပ်ဖို့အတွက်လောက်ဂရီမှာလည်းလောက်လာကြတယ်ဆိုတော့ဒီပြဿနာကြီးကကြံကြည့်လိုက်လို့ရှိရင်ရေးပေါ်ကိစ္စကြီးဖြစ်လာအဲ့ချိန်မှာနော်စူပါပါဝါလို့ခေါ်တဲ့အစစ်မှနေနေတာဘယ်လိုပဲရှိပြီလဲဆိုတော့ကျွန်တော်တို့ဗြိတိန်နဲ့ပြင်သစ်ပဲဒုတိယကမ္ဘာစစ်မှာမတိုင်ခင်ထိရဒီနေ့ရပြီကမ္ဘာမှာစူပါပါဝါရှိနေတာဗြိတိန်နဲ့ပြင်သစ်လို့အဲ့ချိန်မှာဗြိတိန်ကိုယ်တော်က request လုပ်တာနော်ဒီနေ့ရှိနေတဲ့ဆိုဗီယက်ချင်းကိုထိတိုင်း request လုပ်တဲ့အချိန်မှာအဲ့ချိန်မှာ isolationism ကို American ဆိုကပြန်တုံ့တက်ပြီးတော့မှနော်ကျွန်တော်တို့ဒါ Harry Truman သမ္မတ Harry Truman လက်ထက်မှာနော်ကျွန်တော်တို့ဘာစီမံကိန်းလုပ်လိုက်လဲဆိုတော့ကျွန်တော်တို့Truman Doctrine ဆိုပြီးတော့မှကျွန်တော်တို့ချမှတ်ပြီးအရေးပေါ်ကိုကြီးနဲ့ Greek Turkey ပြဿနာအောင်အဲ့မှာအရေးပေါ်ကိုကြီးနဲ့ကျွန်တော်တို့ဘာလုပ်လိုက်လဲဆိုတော့ဒေါ်လာဘီလီယံနဲ့ချီပြီးတော့ support တွေလုပ်တဲ့ကိုကြီးပေးလိုက်တဲ့အချိန်မှာပွင့်နေပြောအဲ့တိုင်းပြည်တဲ့ communist ဆိုတာမဖြစ်ပါဘူးဒီနေရာမှာကျွန်တော် highlight လုပ်ချင်တာကအမေရိကန်ရဲ့ဂျိုးစီးပွားမူဝါဒပိုင်းပေါ့ကြောင်းလည်းဖြစ်လာတယ်နော်ဒါဒီပြောမှဆိုရင်အီရန်ရဲ့ရေးပါမှုခြေတွေပေါ့အဲ့နောက်ပိုင်းမှာဒါအစ္စရေးကိုလည်းကျွန်တော်တို့ပြန်ကြည့်လိုက်တော့1948မှာအစ္စရေးနိုင်ငံကိုထူထောင်လိုက်ဘဲဖုတ်ကြီးညာစာတမ်းနဲ့ထူထောင်လိုက်တယ်အဲ့နောက်ကွယ်မှာပြီးထားတယ်ဆိုတာဒါအစ္စရေးကိုကျွန်တော်ထည့်လိုက်တာအရှေ့လိုက်ပိုင်းက geopolitics ကပြောရင်ရေနံရလည်းရေးကြည့်တယ်နောက်တစ်ခုကပြောမှဆိုရင်ပထဝီနိုင်ငံကြီးကပြောရင်သူကလမ်းစုံလောက်ဆိုသူ့ပေါ်ဘက်မှာကျွန်တော်တို့ East Asia နော်ကျွန်တော်တစ်ဖက်မှာပြန်ကြည့်လိုက်ရင်ကျွန်တော်တို့တောင် South Asia တစ်ဖက်မှာပြန်ကြည့်ရင် Europe ပြောမှဆိုရင်ဒီလမ်းစုံလောက်မှာရှိဒီနေရာကိုသူက geopolitics ကကျွန်တော်တို့ control လုပ်နိုင်ပေါ့ရန်ရေးကြည့်တယ်ဒါ trade war ပဲပြောဒါရေနံကလည်းတစ်ပိုင်းပါနော်အဲ့တော့တစ်ဖက်မှာကျွန်တော်တို့အစ္စရေးနိုင်ငံထူထောင်လိုက်တယ်ဆိုတော့နောက်ွယ်အမေရိကန်ဂျူးစီးပွားမှာဒီဒေသကိုပြောမှဆိုရင်သူ့ရဲ့ပြောမှဆို agent တစ်ခုပေါ့သူ့ရဲ့ sale တစ်ခုထည့်ထားပြီးတာပဲဖြစ်တယ်ပေါ့နော်ဒါထည့်ထားပြီးအဲ့တော့ geopolitics ကသူ့အတွက်ကတော့ကျွန်တော်ကရန်ရေးကြည့်နေတဲ့ကိစ္စဒါဒီဒါတစ်ချက်ပေါ့နော်အဲ့တော့ရင်တော့ကဒုတိယကမ္ဘာစစ်ပြီးတဲ့နောက်ပိုင်းမှာဒါဒီခုနကကျွန်တော်တို့Greek Turkey ပြဿနာပြီးတဲ့အချိန်မှာနော်ပထမအစပိုင်း1953မတိုင်ခင်ထိရတော့ကျွန်တော်တို့အမေရိကန်နဲ့ပြောမှဆိုရင်89ပေါ့ sorry 39မတိုင်ခင်လေးကအမေရိကန်ရောအစ္စရေးရောအီရန်ရောကကျွန်တော်တို့ပြောမှဆိုရင်ဆက်ဆံရေး
တည်လေတဲ့သဘောရှိတယ်ဘာကြောင့်လဲဆိုတော့ဟိုရှားပင်ဆိုတာလေကျွန်တော်ပြန်ကြည့်လိုက်အမေရိကန်တင်ထားပြီးတဲ့ရုပ်သေးဆိုးရဖြစ်တယ်ပြည်သူလူထုတော့သူကဖိနှိပ်တာအဲ့တော့အမေရိကန်နဲ့ဂျိုးစီဝါချင်းရှိနေတဲ့အတွက်အဲ့ချိန်ကအစ္စရေးနဲ့အီရန်နဲ့ဆက်ဆက်ရရတယ်โอเคတယ်အဲ့တော့အာရပ်နိုင်ငံတွေကတော့အစ္စရေးနဲ့ sorry အီရန်နဲ့အဲ့ချိန်မှာတိတ်ပြီးတော့အဆင်ပြေတဲ့အခြေအနေမျိုးကျွန်တော်တို့မရှိဘူးเนาะမရှိဘူးဒါမဲ့တစ်ဖက်မှာပါလဲဆိုတော့ကျွန်တော်တို့တစ်ဖက်မှာအမေရိကန်နဲ့တော့ဆင်ပြေတယ်ဒါမဲ့ဒီရှားပြည်ကပြင်ကြည့်လိုက်ပြည်သူလူထုကိုကြတော့သူကတကယ်ကိုပြောမှဆိုရင်တော့ဟိုလွတ်လပ်မှုဆိုတဲ့အနေထားမှာအမေရိကန်ကြောထောက်တော့ကပေးပြီးမဲ့ဒမိုစီခွင့်ရေးတွေဟိုဟာတွေမရှိတော့ပဲပြောမှဆိုရင်အီရန်ထွက်လာတဲ့ချိန်နဲ့အကျိုးစီးပွားတွေရတယ်ဘယ်လိုပဲသွားနေလဲဆိုတော့အမေရိကန်နဲ့နောက်နိုင်ငံတွေပဲအကျိုးပြုနေပြီးတော့လူထုရဲ့စာဝတ်နေရေးလူထုမှာလွတ်လပ်မှုတွေကြာဆင်းလာလို့အထွေတွေကြက်တဲမှုတွေရတယ်ဖြစ်လာတယ်ဒါအောင်နောက်ဆုံးမကတ်နိုင်တဲ့ချိန်မှာအားလုံးသိပြီးတဲ့အတိုင်းနဲ့ဟိုဒါကဘာလဲဆိုတော့စနေ1989မှာဒါ Islamic Revolution ဖြုတ်ချဖြစ်လာပြီးတဲ့ချိန်မှာဒါကျွန်တော်တို့ဘာလဲဆိုတော့ကျွန်တော်တို့ဒီဘာသာရေးအခြေခံတဲ့ theocracy ပေါ့ဘာသာရေးအခြေခံတဲ့ Islamic သမ္မတနိုင်ငံတော်ဖြစ်လာတော့ဖြစ်သွားတော့ဘယ်တော့ဘာသာရေးအခြေပြုတဲ့နိုင်ငံဖြစ်သွားတဲ့ချိန်ဒါကဘာကိုကျွန်တော်တို့ဒီနေရာမှာသင်ခန်းစာယူရလဲဆိုသိပြီးတော့မှကျွန်တော်တို့လူထုကိုသိဖိနေပြီးတော့သိကြောင်သိလုံးတဲ့နိုင်ငံမျိုးတွေကတစ်ဖက်ကျ radical ရောက်သွားတယ်အဲ့ radical justification ရောက်သွားခြင်းတရားမျှတဒီလိုရန်သူတွေကြောင့်ငါတို့ဒီလိုဖြစ်ရတာတရားမျှတဆိုတဲ့ justification ကိုပေးသွားတာတော့တော်သိထားဖို့ကောင်းတယ်ပေါ့နော်ဒါသင်တန်းတရားလာအဲ့ချိန်ကာလတွေကနေစပြီးတော့မှအီရန်နဲ့အမေရိကန်နဲ့ဆက်ဆံရတော့အစ္စရေးနဲ့ဆက်ဆံရလုံးဝကိုကျွန်တော်ဟိုပြောမှဆိုရင်ရန်ဖက်တွေလုံးဝဆောင်သွားတော့နောက်တစ်ခုကဘာတစ်ခုဖြစ်လဲဆိုတော့ကျွန်တော်တို့အီရန်ပြည်သူနဲ့နော်အီရန်နဲ့အစိုးရချင်းပဲဖြစ်သွားတာအီရန်ပြည်သူနဲ့နော်အီရန်ပြည်သူတွေမှာကအမေရိကန်မုန်းတီးတဲ့စိတ်တွေကတော်တော်ကြီးဟိုဖြစ်သွားတယ်တော်တော်ကြီးကိုယူဆွဲသွားတယ်အစိုးရတွေနာကြည့်တာမဟုတ်လူလူကိုယ်တိုင်ကအမေရိကန်နဲ့ဒီနာကြည့်သွားအစ္စရေးကနာကြည့်သွားဆိုတော့အစ္စရေးနဲ့ကတော့ကျွန်တော်တို့ပြောမှဆိုရင်ဒါဟိုဘိုင်ဘယ်ကျမ်းမှာကော်ရန်ကျမ်းမှာတမိုင်းကျောင်းမှာသူတို့မှာဘာသာရေးကတမိုင်းကျောင်းလဲအများကြီးရှိတယ်ဒါထားလိုက်နောက်တစ်ခုဒါအမေရိကန်နဲ့ကျတော့ဘာဖြစ်သွားလဲဆိုဒီရှားပင်လက်ထက်မှာသူတို့ကပြည်သူလူထုကနလန်မထူနိုင်အောင်ဖိနှိပ်ခံရတဲ့အကျိုးဆက်မှာဘယ်သူကကြောတော့နောက်ခံပြီးသားဆိုတော့အမေရိကန်ကြောက်ဆိုတာကြောတော့နောက်အဲ့တော့ရှားပင်ကိုမုန်းတီးမှုနဲ့အတူဘယ်သူမှမုန်းသွားလဲဆိုတော့ပေါင်းပါရှားပင်ကိုကြောတော့နောက်ခံပြီးတဲ့အမေရိကန်ကိုမုန်းသွားတာကျွန်တော်ပါဖြစ်နေတဲ့ပုံစံကပါလဲဆိုတော့ကျွန်တော်မှဟိုတရုတ်နဲ့ပတ်သက်လိုက်ဒီသဘောတရားတွေကျွန်တော်မြင်ရတာပေါ့နော်လူထုရဲ့ sense ထဲမှာဘာလို့လဲဆိုတော့ကျွန်တော်တို့စစ်အာဏာရှင်ဒါတန်းရှည်လက်ထက်တွေကနော်စေကျင်တော့တန်းရှည်လက်ထက်ဆိုပပေါင်းစွာနဲ့ပြေးဆုထားတယ်တန်းရှည်တို့ဘာကြောင့်ရက်တည်နေလဲဆိုတော့ကျွန်တော်နောက်ကပြီးသားတာဒါတရုတ်ကြောင့်ဒီနယူးကာလာမှာလည်းဒါတွေကကျွန်တော်မြင်ရတာနော်ဒါတော့ပြောမစရိဒါလွတ်သဘောတရားအဲ့ဒါနဲ့ချိတ်ဆက်ပြီးတော့မှပြောမဆိုကိုဖိနှိပ်တဲ့အာဏာရှင်မုန်းနေတဲ့သူ့ကြောထောက်နောက်ကံပြီးတယ်သူ့ဝင်းရံပြီးတဲ့သူတွေကပြောမဆိုရင်မင်းတို့လည်းလူပါပဲဆိုပြီးတော့လူလူရမုန်းရပါနည်းနည်းချက်ဖြစ်သွားတော့ဒါတစ်ချက်ပေါ့နောက်တစ်ခုကအီရန်ဆိုရလည်းလက်ရှိပြောမဆိုခါမနီဆိုရလည်းဒါဟိုအာဏာရှင်ဆိုရပါဘာသာရေးချီပြတဲ့နိုင်ငံဒါအာဏာရှင်ဆိုရပဲဒါအောင်လဲကျွန်တော်ကအစိုးရရဲ့ပုံစံတော့ကျွန်တော်မထောက်ခံဘူးသို့တော့တစ်ခုကဘာရှိလဲဆိုတော့ तू ကတော့အပိုင်တွက်လိုက်တာတစ်ခုကတော့ဘာတွေ့လဲဆိုတော့ तू ကအတွဲမှာလည်းလူလူကိုအုံကြွအောင်လုပ်ထားတယ်စီးပွားရေးပိတ်ဆို့ငွေကျွေးပေါက်မလူကြက်တဲအောင်လုပ်ထားတယ်ပြောမဆိုရင် internet external ပေါ့အတွင်းမိပြင်ပြီးလုံးဝညှက်ပြီးတော့လုံးဝဝိဖြစ်ပြီးဆိုတဲ့အချိန်မှာဝင်ပြီးတော့လုပ်တာပေါ့နော်ဒါမဲ့ကျွန်တော်တို့တမိုင်းကြောင်းမှာပြန်ကြည့်လိုက်ရင်ဒါ2003မှာလုပ်သွားတဲ့ US စစ်ပွဲနော်အာဖဂန်စစ်ပွဲနေထားကိုကျွန်တော်ပြန်ကြည့်လိုက်လူထုကအာဏာရှင်တော့ဘူးအာဏာရှင်တော့မကြိုက်ဒါမဲ့အပြတ်မှာလည်းပြန်စက်တောင်စီမကြိုက်နေတယ်အမေရိကန်တက်ပြီးတော့တက်ပြီးလာပြီးတော့မှ influence လုပ်တာလူထုကမကြိုက်နော်ဒီမှာလည်းဒီမှာအီရန်မှာတော့ပိုဆိုးတာပေါ့အီရန်မှာတော့လူထုရဲ့ဘုံကလည်းကိုယ်ရင်နဲ့ရှိတာပြသားဆိုတဲ့အတွက်တော့လူထုကပြောမဆိုရင် तू လှုပ်လိုက်တာနဲ့လူထုကအုံနဲ့ကျင်းနဲ့ပါအစပိုင်းမှာတော့ဟိုကာမီနီဆိုးကိုစိုက်ကျင်တဲ့အုပ်စုတွေပါတယ်ဒါမဲ့ဒီနေ့ချိန်မှာလူထုက तू ထင်တယ်လို့အုံကျဲနဲ့မပါလာတဲ့အချိန်မှာ तू တော်တော်လေးတော့ဘေးကျက်နေကျက်ဖြစ်သွားတဲ့အခြေအနေမျိုးတော့ကျွန်တော်မြင်နေပေါ့နော်မြင်တဲ့အခြေအနေတော့ကျွန်တော်ရှိပါတယ်အဲ့တော့ဒါအခြေအနေအဲ့တော့ပါဆိုဒီနေ့ဖြစ်နေတဲ့ပြဿနာဝုန်းတိုင်းနေလို့တမိုင်းကြောင်းနေနဲ့ပြင်ကြည့်လိုက်ရင်သူ့ရဲ့တမိုင်းကြောင်းမှာအကျိုးစီးပွားရေးနဲ့ဆက်နေတဲ့ဟာရှိပါတယ်မဟာဗျူဟာအကျိုးစီးပွားရေးနော်ဟုတ်ကဲ့ဆရာဟုတ်နောက်ဆိုရင်လေးဆရာ
ဒီကုန်းနဲ့ကြိုက်လားကျွန်တော်ပြောကြပြောနေတယ် ဟုတ်ကဲ့ပါတယ်ဆရာဟုတ်ကဲ့ခိုက်ပါတယ်ဆရာဟုတ်ဆရာစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဘာလို့ဆိုကျွန်တော်တို့ကအခုဒီ social media တွေပေါ်မှာပဲကျွန်တော်ဒီခုနကသတင်းတွေပေါ်မှာပဲကျွန်တော်တို့သိရတယ်ပေါ့ဆိုတော့တချို့သောကိစ္စတွေကသတင်းတွေမှာ social media တွေမှာမပါတဲ့တကယ် root cause တွေကလည်းအများကြီးရှိရဆိုတော့အဲ့လိုမျိုးတမိုင်းကြောင်းတွေရတယ်ကျွန်တော်တို့သိဖို့လိုတယ်ဆိုတော့တကယ်လည်းစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ဆရာဒါဆိုလေးဆရာတခုပေါ့နော်ဒီ Israel အနေနဲ့ကြတော့အီရန်ကဘာဖြစ်လို့သူတို့အတွက်ဒီမဟာဗျူဟာလိုမျိုးတော့မဟုတ်ဒီ Israel နဲ့အီရန်ကြားထဲမှာရောဘယ်လိုမျိုးရှိခဲ့လဲပေါ့ဆရာအဲ့ဒါလေးရောဆရာတီကိုရင် ဟိုပြောမစင်တော့ဒါတမိုင်းကြောင်းပြန်ကြည့်လိုက်ဒါ Israel နဲ့ Arab တွေနဲ့ Israel နဲ့ပြန်ကြည့်လိုက်တမိုင်းကြောင်းမှာကျွန်တော်ဒီ Bible ပဲပြန်ကြည့်တပတ်ကျဲပဲကြည့်ကောစံတော်ကြမှာဒါသူတို့ညီကိုတော်အောင်ပဲကျွန်တော်ပြောမဆိုရင်စစ်သက်လာတဲ့မျိုးနယ်တွေကမျိုးနယ်ညီကိုတော်ပြောပဲဆိုရင်မျိုးချင်းချင်းပြန်ချကြတာရှင်းပြောရင်တော့ဒါတမိုင်းကြောင်းကျွန်တော်ဖြစ်တာဒါဟုတ်ရင်ဘာသာရေးအခြေခံတဲ့တမိုင်းပေါ့နော်ဒါမဲ့ဟိုနိုင်ငံရေးကိုအခြေခံတဲ့တမိုင်းကိုကျွန်တော်ဟိုနိုင်ငံရေးရှုထောင့်နေပဲကျွန်တော်ပြန်ကြည့်မယ်ဆိုရင် Israel နိုင်ငံပေါ်လာပြီးခြေနေတဲ့ဟိုဒါ Arab တွေနဲ့ကျွန်တော်တို့ကစပြီးတော့ကြောက်တာတက်တာပဲဒါ Israel စပြီးတော့ဒါမဲ့အဲ့မတိုင်ခင်မှာကျွန်တော်ရှေ့မှာလည်းပြောခဲ့တယ် Israel နဲ့ကတော့အီရန်နဲ့ကတော့တိတ်ပြီးတော့ထိတ်တိုက်ရှင်ဆိုင်မှုမရှိဘူးဘာကြောင့်ဆိုတော့အဲ့မတိုင်ခင်အီရန်ကလည်း1953ထဲတော့ဒီမိုကရေစီဆိုကဒါမဲ့သူရဲ့ကျင့်သုံးတဲ့ policy ရတာဒီ socialism ဖြစ်ပြီမဲ့ဒါမဲ့ဆိုကတော့ဒီမိုကရေစီပုံစံမျိုးရွေးချယ်တင်ပြထားတဲ့ဆိုဖြစ်တယ်ဒါမဲ့အဲ့နေရာမှာခုနကတက်လာခေတ်ကာလမှာရှိနေတဲ့အီရန်ဆိုရဝင်ကြီးချုပ်ပေါ့နော်ဒါ nationalize လုပ်လိုက်တဲ့အချိန်မှာဒါဗြိတိန်ရောနော်ဗြိတိန်ရောနောက်တစ်ခုကအမေရိကန်ရောတနည်းအားပြောလို့ရှိရင်လုံးဝသူတို့ဂျိုးစီးပွားကိုဆက်ဆက်ထိမကန်ဖြစ်သွားတဲ့အခြေအနေမျိုးဖြစ်လာဒါဂျင်းနယ်ကို nationalize ဆိုတာဘာဆိုလို့အီရန်ရင်းနဲ့ပြန်နေပဲပိုင်ရမယ်ဆိုပြီးတော့ပေါ့နော်လောက်လိုက်တဲ့အချိန်မှာသူတို့ပြောမှဆိုဆွဲခါလိုက်သူဖြစ်သွားတာပေါ့နော်ခါလိုက်တော့အဲ့တော့နောက်ွယ်မှာနီးမျိုးစုံလောက်တာပဲနော်ဒီမျိုးစုံလို့ဆိုတော့နောက်ဆုံးထူးရတော့ဒီဒီမိုစီဆိုအောင်ဒါ CIA ကြောထောက်နောက်ကအမေရိကန်ကြောထောက်နောက်ကပြီးတော့မှဖြုတ်ချလိုက်တယ်ခုနကဖြုတ်ချလိုက်တဲ့အတွက်မှာကျွန်တော်ခုနပြောတဲ့မှာလည်းပါလာပြီးဒီရှားပြင်ဆိုကလက်ထက်တစ်လျှောက်မှာလူလူကတောက်လျှောက်ဖိနှိပ်ခံလာတဲ့အတွက်တည်းကြောင့်မလို့အဲ့ရှားပြင်ဆိုကလည်းကြောထောက်နောက်ကပြီးတာ Israel နဲ့အမေရိကန်ပါနေတော့ဒါချက်ပြောမစေအဲ့ချိန်တွေကလူလူမောအမေရိကန်လည်းမဟုတ်နဲ့ Israel လည်းမဟုတ်နဲ့နောက်တမိုင်းကြောင်းနဲ့ရှီတဲ့ဟိုဘာသာရေးကဆက်နွယ်မှုတွေရတယ်အများကြီးရှိတယ်နော်တနည်းအားပြောရင်တော့ဟိုဒါနိုင်ငံရေးကကျွန်တော်ဒီ Israel နိုင်ငံထူထောင်လိုက်ပြီမဲ့ဒါတနည်းအားပြောပါလက်စတိုင်းတွေကအရင်တော့ဓမ္မဥချမ်းနေတာပါလက်စတိုင်းတွေလည်းသူတို့ပြည်ပဲပါလက်စတိုင်းတွေ stateless ဖြစ်သွားတာနော်ဖြစ်သွားရဆိုတဲ့အတွက်ဒီဟာကိုခြေပြုတ်ပြီးတော့မှသူကပါလဲဆိုတော့ Islamic nationalism ပေါ့ Islamic ဘာသာပေါ်မှာခြေပြုတ်တဲ့ nationalism ကိုတော့တိဆောက်တယ်တစ်ဖက်က Zionism ကိုတိဆောက်လိုက်တယ်နော် Zionism တိဆောက်လိုက်တာတစ်ဖက်မှာ Jew က Zionism ကလည်းသူက Jew ဆိုတာတော့မှန်တော့ဘာသာရေးပါနော်ဘာသာတစ်ခုပါပဲ Jew ဘာသာကျွန်တော် Islam ဘာသာ Jew ပါဒါမဲ့သူက Jew ကိုဘာသာရေးတတ်တစ်ခုလို့ Jew nation တစ်ခုလို့တတ်တိဆောက်လိုက်တယ်နော် Jew က nation တစ်ခုဖြစ်ရမယ် Jew ကကျွန်တော်တို့ self determination ရှိရမယ်ကိုယ်ပိုင်နိုင်ငံရှိရမယ်ဆိုတဲ့ idea နဲ့ကျွန်တော်လုပ်ခဲ့တာပေါ့ဒါ1800ကျော်လောက်တည်းကသူတို့ရဲ့ ideology ဒီဟာကိုသုံးချပြီးတော့လေတစ်ဖက်မှာပြန်ကြည့်လိုက်ရင်ကျွန်တော်အနေနဲ့ဒါကျွန်တော်ရဲ့ perception ပါဟို personal opinion ပါဒုတိယတနည်းအားပြောလို့ရှိရင်ဒီဒုတိယကွာစစ်ပထမကွာစစ်မတိုင်ခင်ဥရောပမှာလည်းသူကနီးမျိုးစုံဖိနှိပ်ခံနေပါပဲတောက်လျှောက်နေရာထဲမှာသူတို့အနေနဲ့ဟို resilient တော့သူကဖိနှိပ်ခံဖြစ်လာတယ်နောက်ဆုံးပွင့်လန်းပြောလို့ရှိရင်ဒါကျွန်တော်တို့ဒီဟစ်တလာလက်ထက်မှာဆို6တန်းကျော်9တန်းနေပါလောက်ဒါ Holocaust လောက်ခံလိုက်တယ်အဲ့တော့ဒီပြဿနာကြီးရဲ့ရှင်းဖို့ဥရောပအတွက်တယ်အထုပ်တစ်ခုဖြစ်လာပြီပဲပြောမှဆိုကောက်ခဲစရာပြဿနာကြီးတစ်ခုဖြစ်လာအဲ့တော့ခုန Zionism ကလည်းရှိလာတယ်တစ်ဖက်မှာ geopolitics ကလည်းအမေရိကန်ကဒီဘက်အမေရိကန်နဲ့နောက်နိုင်ငံတွေဒီဘက်ကိုတွန်းမိုးကျင်တယ်ဒါကျွန်တော်တို့ဒါ Suez crisis တို့ပါလို့ဆိုရင်ဒါ Britain တို့ဘာလို့ရဲ့ဒါရင်းနေချိုးစီးပွားတွေကျွန်တော်ကောင်းမြင်ရတယ်အဲ့တော့ဘာလို့ဆို Israel နိုင်ငံထူလိုက်တာနောက်နိုင်ငံရဲ့ချိုးစီးပွားတွေထူထောင်လိုက်ခြင်းဟာတနည်းအားဖြင့်ဒီ data တွေမှာမုံတယောက်မွေးချပေးလိုက်တာเนาะတနည်းအားဖြင့်ဘာနဲ့တူလဲဆိုတော့ခိုင်ကြရင်ကျွန်တော်တို့ဒီအင်အားကြီး super power လို့ခေါ်ပါပေါ့เนาะအရင်တော့အင်္ဂလိပ်တွေလက်ထက်မှာလည်းကျွန်တော်မြင်ရပါတယ်ကျွန်တော်တိုင်းပြည်မှာအင်္ဂလိပ်ကိုလိုနီပြုတ်လိုက်တဲ့ချိန်မှာအောက်ခြေစေပြောမှဆိုမျိုးစားနယ်စားပယ်စားတွေကိုခန့်တဲ့အခါမျိုးပိုင်ရေးပိုင်ခန့်တဲ့ချိန်အင်္ဂလိပ်လူတွေကဓာတ်ရိုက်ဝင်ပြီးတော့မလုပ်
ဘယ်သူတွေကိုလှုပ်လဲဆိုတော့အိန္ဒိယနဲ့ migrate လုပ်လာတဲ့အုပ်စုတွေနဲ့ကျွန်တော်တို့မျိုးပိုင်ရေးပိုင်လှုပ်လာတယ်အဲ့တော့လူရဲ့အမောကဘယ်ကိုသွားလဲတိုင်းရဲ့သွားလဲဆိုကျွန်တော်တို့ပြောမှဆိုရင်အုပ်ချုပ်တဲ့ကိုလိုနီပြုတ်ထားတဲ့အောင်မတွေ့ဘူးရှင်းပြောရင်တော့ကိုလိုနီပြုတ်ထားတဲ့အင်္ဂလိပ်ကိုမတွေ့ဘူးကိုနဲ့အနေနဲ့နေရတဲ့အုပ်စုတော်မှာပဲလူရဲ့အမောကလွတ်သွားတယ်အဲ့ဒါကိုတော့သူတို့တစ်ခါကြည့်သူတို့ပြောတာမိခဲ့ကိုကင်မိညက်သုံးလို့ပေါ့မိညက်တော့ဆိုလာအစ္စရေးကလည်းကျွန်တော်တို့ရှေ့လယ်ပိုင်းမှာအမေရိကန်နဲ့ဗြိတိန်ရဲ့မိညက်ပဲမိညက်ပဲကျွန်တော်တို့အင်္ဂလိပ်ကလည်းကျွန်တော်တို့အိန္ဒိယတော့ကအဲ့သဘောတရားနဲ့ကျွန်တော်လှုပ်သွားတာပါအဲ့တော့အဲ့ဟာသပိုင်းကြောင်းတွေကပြန်ကြည့်အများကြီးကျွန်တော်ရှိတယ်ပေါ့နော်ဒါကိုလည်းကျွန်တော်တို့မြင်ဖို့လိုတယ်ရှင်းရှင်းလေးမြင်ဖို့လိုတယ်ဒါကိုလည်း ဟုတ်ကဲ့ဆရာဟုတ်ခုဆရာဒီလက်ရှိနိုင်ငံရေးခင်းချင်းကမ္ဘာနိုင်ငံရေးခင်းချင်းမှာကြတော့ဒီအစ္စရေးကဘာဖြစ်လို့အီရန်နဲ့ပို့ပြီးတော့မှအဲ့လိုထိတ်တိုက်ပို့ဖြစ်လာတယ်ပေါ့ဆရာအဲ့ပုံမှာလည်းဆရာမြင်နေတော့နေပြီပေါ့အစ္စရေးကပိုပြီးဖြစ်တာအစ္စရေးမှာဖြစ်တာမဟုတ်ပါဘူးအရတ်နိုင်ငံတစ်ခုလုံးကဖြစ်တာပါပဲဒါမဲ့အစ္စရေးကဖြစ်တာပဲဒါမဲ့အရတ်တွေကလည်းပြောမှဆိုဘေဂန်နဲ့ပေါင်းတယ်ဆိုပြီးမဲ့လက်တော်သူ့ရဲ့လုံခြုံရေးချိုးစီးပွားကြောင့်ပေါင်းမှာပါတော့တနည်းအားပြောရင်တော့ဆရာခုနကျွန်တော်ပြောရတဲ့မှာတစ်ခုပါကြံခဲ့ပါတယ်ကြံခဲ့ပါဆို1989လွတ်ဖြစ်ပြီးတဲ့အချိန်မှာကိုတန်းတို့သတိထားပြီးမယ်တစ်ဖက်မှာအီရန်ရဲ့စစ်ပွဲဖြစ်တယ်ပေါ့နော်အီရန်ရဲ့စစ်ပွဲဖြစ်ပါအဲ့ချိန်မှာလည်းအီရန်ရဲ့စစ်ပွဲမှာဒီနေ့စဒန်ဟွန်ဆေကိုခေါ်ပြီးတော့အမေရိကန်ကျိုးပြီးကွက်မြက်လိုက်ပြီအဲ့ချိန်မှာစဒန်ဟွန်ဆေကိုလက်နက်အောင်ဝေချေရောထောက်ပံ့ပြီးတာအမေရိကန်ထောက်ပံ့ပြီးတာနော်ပြောလို့ဆိုရင်1980ကျော်မှာဖြစ်ခဲ့တဲ့10နှစ်ကျော်ကြာကျွန်တော်အီရန်စစ်ပွဲကဒါတနည်းအားပြောရင်ဒါအီရန်ဖြိုချဖို့အတွက်ဒါအီရန်ကို proxy သုံးပြီးတော့မှလုပ်ခဲ့တာပဲလေလုပ်ခဲ့တာပဲအဲ့တော့ဘာလဲဆိုတော့ပြောမှဆိုရင်အစ္စရေးနိုင်ငံကလက်တလုံးမှာတော့ပေါ်ရမှန်းနေအစ္စရေးနဲ့ပြောမှဆိုရင်တော့ကျွန်တော်တို့ဟိုဟာနဲ့ထိတ်တဲ့ပြင်နေရတာပြောလို့ဒါမဲ့ပါလက်စတိုင်းကိုဖယ်ရှားပြီးတော့မှဒီနိုင်ငံထူထောင်လိုက်တဲ့အချိန်ကနေစပြီးအာရတ်အုပ်စုနဲ့ကျွန်တော်တို့ထိတ်တဲ့တွေ့တာတော့ပေါ့နော်ဒါမဲ့အဲ့အာရတ်အုပ်စုတွေနဲ့ထိတ်တဲ့တွေ့ပြီမဲ့ဒါမဲ့ကမ္ဘာပေါ်မှာလက်တော့ပြောင်းလဲလာတဲ့ခေတ်ကခုနက1990လောက်မှာကျွန်တော်တို့ပင်လယ်ကွေးစစ်ပွဲကိုဝေးကိုအီရတ်ကဝင်ကျူးကျော်လိုက်တဲ့ဆဒမ်ဟူစိန်ရှိနေတဲ့အချိန်ကျတော့ဆဒမ်ဟူစိန်ကိုအာရတ်နိုင်ငံတွေကပြန်ကြောက်တယ်ဆော်ဒီတို့ဘာလို့ပြန်ကြောက်ရတယ်ဘာလို့ရန်ကားတဲ့ဒေတာဖြစ်တဲ့အတွက်အဲ့တော့ဆဒမ်ဟူစိန်ရဲ့ရန်ကားမှုကာကွယ်ယူဖို့အတွက်ဘသူ့ပြန်ပြေးကပ်ရလဲဆိုတော့ကူဝိတ်ဆိုတဲ့ဆရာတေကူဝိတ်ကပြန်သိပြီးတာပြီးတော့ဘာလို့ကနေကောင်ပြန်ပြေးကပ်အဲ့တော့မဟာဗျူဟာသူတို့လုံခြုံရေးကျူးစီးွားတွေကြောင့်ပါဆိုတော့အစ္စရေးကအမေရိကန်ကြောက်ပါဆိုသူကထိတ်တိုက်သိပ်မတွေ့တာမတွေ့ဘူးဆိုပဲဒါနဲ့ဒါကြီးကအာရတ်နိုင်ငံအားလုံးနဲ့အစ္စရေးနဲ့ပြည်လဲသွားတာပေါ့လက်တလုံးမှာသူရဲ့လုံခြုံရေးကျူးစီးပွားကြောင့်အမေရိကန်ကြောက်တာကျွန်တော်တို့ထိတ်တိုက်မတွေ့တဲ့အခြေအနေဖြစ်တယ်ပေါ့နော်ဒါအဲ့တော့ပါဆိုကျွန်တော်အနေနဲ့ပြောရင်တော့အစ္စရေးနဲ့ပြောမှဆိုတော့ထင်သာမြင်သာလက်တလောကာလမှာအစ္စရေးနဲ့ထင်သာမြင်အီရန်နဲ့ထင်သာမြင်သာရှိပြီဒါမဲ့အီရန်တနိုင်ငံနဲ့deeply ပြန်ကြည့်လိုက်ရင်တော့အီရန်တနိုင်ငံနဲ့ရှိနေတာမဟုတ်ဘူးအစ္စရေးရဲ့ပြဿနာကဒီနေ့အီရန်နဲ့ပြဿနာပြီးသွားရင်နောက်တစ်ချိန်ကကျန်တဲ့အာရတ်နိုင်ငံတွေထပ်ပြီးတွေ့မှာပါဒါသေချာပေါက်ရှိတယ်ဘာလို့ရင်တော့အာရတ် 6 day war လို့ပါလို့ညာလို့ကျွန်တော်တို့ရှိတယ်ပေါ့နော်ဒါတွေလည်း6 day war မှာလည်းဒါအာရတ်နိုင်ငံတွေကျွန်တော်တို့ရှုံးနေတယ်အဲ့တော့ဘာဆိုနောက်ပိုင်းမှာလက်တလောကျူးစီးပွားကိုကျွန်တော်တို့လုံခြုံရေးကျူးစီးပွားကိုကြည့်ပြီးတော့အမေရိကန်ရဲ့ဒီ structure power ပေါ်မှာလည်းအာရတ်နိုင်ငံတွေကမလွှမ်းပြောမှဆိုလို့ရှိရင်မလွန်ဆန်နိုင်တဲ့ချိန်ဖြစ်တဲ့အတွက်ကြောင့်အစ္စရေးနဲ့ပတ်သက်ပြီးကျွန်တော်တို့ကပါလဲဆိုကြော်ပြောင်းတဲ့ဟိုအရိုက်လောက်ချစ်ကပ်လာတော့เนาะဒါကပြန်ကြည့်လိုက်ရင်လက်တလောရဲ့ကိုယ့်ရဲ့မျိုးသားနိုင်ငံရေးကျူးစီးပွားပေါ်မှာခြေပြုတ်ပြီးသွားတာရှိနေတဲ့ဟိုဟာမုံတရားတော့တောက်သွားတော့ပေါ့အဲ့ဒါတော့သိကြတယ်ဟုတ်ကဲ့ဆရာဆိုဆရာဒီ Middle East မှာလည်းလူတချို့အီရန်နဲ့အဲ့လိုမျိုးဘယ်လိုပြောမလဲအမြင်မတူတဲ့သဘောထားမတိုက်ဆိုင်တဲ့ဒီ Middle East နိုင်ငံတွေလည်းရှိရပေါ့ဥပမာSaudi Arabia တို့ပါဆိုလဲဆိုဒီလိုကိစ္စမှာကြတော့တချို့ဒီပညာရှင်တွေတချို့ဒီတုံးတဲ့သူတွေပြောကြတာတော့ဒီအကျိုးစီးပွားနိုင်ငံရေးစီးပွားရေးအကျိုးစီးပွားကတစ်ဖက်ပေါ့နော်တစ်ဖက်မှာလည်းဘာသာရေးအရာဆိုလို့ရှိရင်လည်းသူတို့ဒီအုပ်စုတစ်ခုမတူတဲ့လူရှိရပေါ့ခုနလိုဆူနီနဲ့ရှယ်ယာဟိုက်လိုမျိုးဘာသာရေးအယူဆကွဲပြားမှုတွေကလည်းဒီ Middle East conflict ကိုပို့ပြီးတော့မှတင်းမာစေရပေါ့ဆိုအဲ့ဒီပုံမှာရောဆရာအမြင်ဘယ်လိုမျိုးရှိလဲမသိဟုတ်
ဟုတ်ပါတယ်Middle East မှာဒီ Shia နဲ့ Sunni ပြဿနာလည်းဒါတော်တော်လေးဒါသမိုင်းကြောကကျွန်တော်ရှိတယ်ပေါ့နော်အဲ့ဒါ ဟုတ်ကဲ့ လည်း ဆရာ အီရတ်မှာလည်းအဲ့ပြဿနာရှိခဲ့တယ်ပေါ့အီရတ်မှာလည်းကျွန်တော်ကြည့်လိုက်Sunni နဲ့ရှိရတယ်ဒါပေမဲ့အီရတ်မှာလည်းလက်တွေ့မှာပြန်ကြည့်လိုက်လူနည်းစုနဲ့လူများစုပြန်ကြည့်လိုက် Shia လူများစုလူများစုဆိုပေမဲ့ဆိုလိုချင်တာ dominant majority မဟုတ်တိတ်မကွာဘူး slightly differences ပဲဒါပေမဲ့ရှီဟာလူများစုဖြစ်နေပြီမဲ့အဲ့ချိန်တော့ဆဒမ်ဟူစိန်ကြတော့ကျွန်တော်ပါဆွန်နီယိုစုဖြစ်နေတဲ့အတွက်ကြောင့်ဆဒမ်ဟူစိန်အာဏာရလာတဲ့အချိန်မှာကျတော့ရှီဟာအုပ်စုတွေသူတို့ကောင်းနှိပ်ကွက်ထားတယ်နှိပ်ကွက်ထားတဲ့အတွက်ကြောင့်ဘာဖြစ်လာဆိုရှီဟာအုပ်စုကလည်းဒါပွင့်တယ်လို့ဆဒမ်ဟူစိန်ပဲအဲ့တော့ဆဒမ်ဟူစိန်ပြုတ်ကျသွားတဲ့အချိန်မှာရှီဟာအုပ်စုကပြန်အားကောင်းလာတဲ့အခြေအနေမျိုးကျွန်တော်ရှိတယ်ပေါ့နော်ရှိတဲ့ဟာမျိုးရှိတယ်ဒါကဆွန်နီနဲ့ရှီဟာပြတ်တာခုပေါ့နော်ဒါလည်းမှတ်ပါတယ်ဒါရှေ့လေပိုင်းမှာရှိဒါပေမဲ့ရှေ့လေပိုင်းမှာဆွန်နီနဲ့ရှီယာပြဿနာရှိနေပြီပဲဒါကြီးကကျွန်တော်ထင်နိုင်ငံရေးအနေနဲ့ဖြစ်ကြည့်ဒီလောက်ထိဘာသာရေးပြဿနာဒီလောက်ထိသက်ရောက်မယ်လို့ကျွန်တော်မထင်ဘူးပေါ့နော်ဒီကိစ္စဒါကျွန်တော်ရဲ့ personal opinion မှာမရှိမှမထင်ဘူးဘာကြောင့်လဲဆိုတော့ပြောမဆိုရင်ဆွန်နီ brotherhood ရှီယာ brotherhood ဆိုတဲ့ပုံစံမျိုးတဲ့စလို့ရှိရင်နိုင်ငံတွေအားလုံးကတော့ကိုကြိုစီပေါကိုချေခဲ့ပွားနေကြတဲ့အနေအထားမျိုးပေါ့နော်။ပွားနေကြတဲ့အခြေအနေမှာတစ်ခါကျရင်ရှိနေတဲ့အဲ့လူမျိုးစုကိုယ်ွယ်ယုံကြည်မှုအကွဲပြဲပေါ်မှာ instrumentalize လုပ်ပြီးနိုင်ငံကစားကြတာရှိကစားကြတာနော်ကစားကြတဲ့ဥစ္စာဟိုပြောမစရင်ဟိုဘာလို့ဆိုရင်ဟိုမှာကျွန်တော်တို့အီရန်မှာရှိနေတဲ့နော်ကျွန်တော်တို့အီရန်ဆိုအောင်စက်ကျင်နေတဲ့ကတ်တပုံရှိတယ်နော်ကတ်တပုံတွေကကြင်ကြီးလိုက်ရင်အဲ့ကတ်တပုံတွေကိုလက်နဲ့တက်စီပြီးပြီးဝင်ဖို့တဲ့သူတို့အမေရိကန်အုပ်စုကကြိုးပမ်းတယ်ဆိုတော့ဟာမျိုးဟိုတော့ကကြားလိုက်တယ်ဟိုရပိုင်းနဲ့ဒါပေမဲ့ဘူးတော့ချိန်နေတော့အကောင်လည်းမပေါ်သေးတဲ့ဟာရှိတယ်ပေါ့နော်ဒါတွေကလည်းသူတို့က instrumentalize လုပ်ထားတာဒီလူမျိုးရေးကိုယ့်ရဲ့ယုံကြည်မှုခွဲတွေလုပ်ထားတဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဒါကတော့ကျွန်တော်သုံးချဒါပေမဲ့လက်တွေ့ပြဿနာမှာဒီဆူနီရှီဟာပြဿနာဒီဟိုကွဲလဲတော့ပဲဒါပေမဲ့ဟိုဒီနေ့အမေရိကန်မှာဒီ sorry ဟိုကကျွန်တော်အီရန်နဲ့ပတ်သက်လိုက်ကျန်တဲ့ရှေ့လေပိုင်းနိုင်ငံတွေနဲ့အီရန်နဲ့သဘောထားမတူဘူးဆိုတဲ့အနေအထားမှာအီရန်ဒီဟိုတကယ် theocratic ပုံစံမျိုးဒါကို1990တော့မှာဘာသာရေးခြေခံနိုင်ငံဖြစ်သွားတယ်ကျန်တဲ့နိုင်ငံတွေကြတော့နည်းနည်းလေးပြောမှဆိုရင်ဟိုဘယ်လိုခေါ်မလဲဆို westernized တဲ့ဖြစ်လာဥပမာ UAE တို့နိုင်ငံတွေအရနိုင်ငံတွေမှာတကယ် westernized ဖြစ်တဲ့လေးထားသူသွားလာတယ်နောက်တော့ sorry လည်းခုပြန်ကြည့်လိုက်ရင်အရင်တော့ဘေးစနစ်ကိုကျင့်သုံးနေတယ်ဖြစ်ပေမဲ့ sorry ကလည်းသူကပါလဲဆိုသူ့ရဲ့ vision မှာသူကပါလဲဆိုတော့ဟိုမှာ sorry vision 2030ဆိုပြီးချမှတ်လာတယ်ဆိုတော့ရင်းနှံပေါ်မှာလုံးဝမှီခိုတဲ့ဂျိုစီဝါရဲဆိုင် modernization ဘက်ကိုသွားဖို့အတွက်ရွေ့လောက်လာတယ် modernization နဲ့တူတော့ culture chain တွေ value chain တွေကဒါတွဲပါလာပြီလေတွဲပါလာဆိုတော့ဒီ2030ဆိုတော့အဲ့တော့ပါဆိုသူတို့ရဲ့အရွေ့တွေကွာနေကြတယ်ဒီထားမျိုးကြောက်တာဖြစ်လာအဲ့တော့တိုင်းပြည်ရဲ့ဟိုပြောမှဆိုလို့ရှိရင်အထိုင်ကကျွန်တော်တို့ဟိုဟိုနဲ့ပြောမှဆိုရင်တော့ကျွန်တော်တို့သဘောဟို state of care theory နဲ့ပြောလိုက်မယ်ဆိုရင် state of care မှာနိုင်ငံမျိုးစား၃မျိုးသူခွဲလာတာဟိုဒီအီရန်နိုင်ငံရဲ့အခြေအနေက transitional state ဆင့်ကနေ1989မတိုင်ခင်1953မတိုင်ခင်က transitional အဆင့်ကိုရောက်နေတဲ့အခြေအနေကနေဟိုက conventional state ကိုပြန်ရောက်သွားတာ89နောက်ပိုင်းမှာဟိုနိုင်ငံတွေက transitional ကိုရောက်သွားတာအဲ့သဘောတရားအကွာအားကြောင့်ဖြစ်တယ်လို့ကျွန်တော်တင်တယ်ဘာသာရေးကတော့ဘာသာရေးကဟိုနိုင်ငံရေးကိုဥဆောင်တဲ့ပြောမှဆို elite တွေပေါ့ elite တွေရဲ့ instrumentalization ကြောင့်ဖြစ်လာတာပေါ့နော်ဒါကျွန်တော်မြင်တာပါဟုတ်ကဲ့ဆရာဟိုဆွေးနွေးချက်တွေကတော့တော်တော်လေးလည်းပြည့်ပြည့်စုံစုံဖြစ်တယ်ပေါ့နော်ဆိုတော့ဒီတချို့တစ်ချက်လေးတွေကတော့ကြံသေးတယ်အဲ့ဒါတော့ဗာလဲဆိုတော့ဆရာရေဒီပြီးခဲ့တဲ့အပတ်ဒီမှာဆိုလို့ရှိရင်တောက်လျှောက်ဆရာလည်းသတင်းတွေမှာတော်တော်လေးတွေ့ရနိုင်မှာပေါ့နော်ဆိုတော့ American ဘက်ကနေပြီးတော့မှဒီ American နဲ့ Israel ဘက်ကနေပြီးတော့ဒီ Iran ပေါ်မှာဒီစီးရေးရဒီစပြီးတော့တုံ့ပြန်တဲ့အခြေအနေပေါ့ဆိုတော့စပြီးဒီလောက်တဲ့အခြေအနေမှာဆိုလို့ရှိရင်တချို့တော့အကြောင်းတရားတွေထဲမှာလည်းဒီ regime change ဆိုတဲ့ concept လေးကပါလာတယ်ဆိုတော့ဒီ concept အပေါ်မှာလည်းဒီခုနကဒီပြည်ထောင်ဝန်ကြီးချုပ်ဒီ Starmer ကိုလည်းလေဒီပေါ်မှာယုံကြည်မရှိဘူးပေါ့နော်ဒီ regime change ဆိုတာဒါလေကြောင်းတိုက်ခိုက်ရုံနဲ့မပြီးဘူးပေါ့ဆိုတော့ဒီ regime change concept ပေါ်မှာရောဆရာအနေနဲ့ဘယ်လိုမြင်လဲအခုတကယ်ဖြစ်နိုင်သလားဒါမှမဟုတ်အဲ့ဒါက excuse ပဲလားပေါ့ဆရာထုံးစံပြပါ excuse regime change ဆိုတာတော့သူတို့တော့ change နေတာပေါ့နော် change နေတာတော့ဒါမှန်တယ်ဒါမဲ့အခုလက်ရှိဖြစ်သွားတဲ့
အခင်းကျင်းအခြေအနေမှာတော့ကျွန်တော်တို့ဒီနေရာမှာဘာပြန်ကြည့်ရမလဲဆိုတော့လေဒီလက်ရှိခေတ်မှာအမေရိကန်ရဲ့ရှိနေတဲ့ long term interest ပေါ့အမေရိကန်မှာတော့အီရန်မှာရှိနေတဲ့အစိုးရသည်အမေရိကန်လိုလားတဲ့အမေရိကန်ဩဇာခံတဲ့အစိုးရမျိုးဖြစ်လာတာဖြစ်ကျင်တာတော့ဒါသူတို့ရဲ့ long term interest ပါပဲအဲ့ဒါကိုသိကြပေါ့ရှိတယ်အဲ့တော့ regime change ကတော့အမေရိကန်အဲ့ဒါဒါမဲ့ let blow မှာအဲ့ဒါအစ္စရေးကနေတန်ရဟိုကသူ့ရဲ့ဂျိုးစီးပွားတဲ့ဒေါ်နယ်ထရန့်ကိုတုံးချသွားတယ်ကျွန်တော်မြင်တယ်အစ္စရေးနိုင်ငံဂျိုးစီးပွားတဲ့နော်တုံးချပါဆိုအဲ့နောက်ပိုင်းမှာကျွန်တော်ပြန်ကြည့်လိုက်ဘာတစ်ခုပြန်တွေ့ရတယ်ဆိုတော့ဒီဒေါ်နယ်ထရန့်သားတွေပါရဲ့ပြောမဆိုရင် contract လုပ်ငန်းတွေစီးပွားရေးလုပ်ငန်းဂျိုးစီးပွားတွေနောက်ကွယ်မှာဆက်နွယ်မှုတွေဒါတွေပါဆက်ကြည့်ရတယ်တနည်းအားဖြင့်ပြောလို့ရှိရင်တော့ပြောမဆိုရင်တော့ဒေါ်နယ်ထရန့်ကိုဝယ်သွားတယ်ဆိုတဲ့အမြင်မျိုးရှိတယ်ပေါ့နော်ဒါလေးတစ်ချက်ကိုကျွန်တော်မြင်နေတယ်အဲ့တော့သူ့ဂျိုးစီးပွားကိုတုံးချပဲအစ္စရေးကတုံးချသွားတယ်မြင်တယ်ပေါ့ဒါပေမဲ့ regime change ကလက်တလောမှာဒီပုံစံတိုင်းနဲ့အမေရိကန်ရေမှန်းချက်ပေါက်ပြောင်းလာဆိုလက်တလောခင်းချစ်ချီဒီထားတော့ကျွန်တော်ထင်တယ်ground forces တွေနဲ့ပြောမဆိုရင်မြေပြင်တပ်ဖွဲ့နဲ့ပြန်တနိုင်ငံလုံးကိုမစိုးမိုးနိုင်ပဲနဲ့တော့မလွယ်တော့ဆိုတာ ground တပ်ဖွဲ့တွေရဲ့မြေပြင်ပြန်နိုင်ငံစိုးမိုးလို့ဆိုတဲ့ဒီထားမှာပြန်ကြည့်လိုက်လို့ရှိရင်အမေရိကန်မှာလည်းသင်္ကန်းစာပုံမျိုးလေးလက်တော်နှစ်ခုလောက်ရှိတာလေဒါအနည်းကဆုံးပြန်ကြည့်အီရတ်နဲ့အာဖဂန်နစ္စတန်ချင်းနေရှားကျွန်တော်ဖြစ်တာเนาะသူတို့ဝင်ပြီးတော့တက်ဆွဲရှိတဲ့အချိန်ဒီမှာတော့ okay ပေါ့ဒါမဲ့အီရတ်အာဖဂန်နစ္စတန်ပုံဆွဲဒီနေ့အမေရိကန်တပ်ဖွဲ့တွေထွက်နောက်နေ့ထွက်တော့မထွက်သေးဘူးဂလုံးပြိုတာလီဘန်ရဲ့ပြန်စိုးမိုးနေတဲ့အခြေအနေမျိုးကျွန်တော်ဖြစ်လာတယ်ပေါ့เนาะအဲ့တော့အီရန်ရဲ့အခြေအနေကခုနကတော့အာဖဂန်နဲ့လည်းပူဆိုးသွားနိုင်တယ်အီရတ်နဲ့လည်းပူဆိုးသွားနိုင်ဘာကြောင့်လဲဆိုတော့ကျွန်တော်နည်းနည်းလေးလာပြီးတာဘာလဲဆိုတော့ဒီနေ့ပရမပိုင်းစပိုင်းမှာခါမနီကိုသူတို့တုတ်တင်လိုက်တယ်အဲ့ဒီဘာဖြစ်လဲခါမနီကိုကျွန်တော်တို့ခါမနီချာဆိုဗီယက်နောက်ပိုင်းမှာထိတန်းခေါင်းဆောင်40လောက်ပါတယ်သူရဲ့စုဘူးသားချင်းသားသမီးတွေပါဒီခေါင်းဆောင်40လောက်ပါသွားတယ်ဒါမဲ့ခုအံဟောဖို့ကောင်းမှာဘာလဲဆိုတော့ဒီအီရန်ရဲ့တုတ်ပြတ်မှုကမရက်တော့တော့မဆိုစီးရတုတ်ပြတ်မှုကမရက်တော့ဆိုတာဒီနေရာမှာဘာလဲဆိုတော့ဒီဒီ2003အီရတ်စစ်ပွဲမှာတနည်းအားပြောရင်စဒန်ဟူစိန်ဆိုစဒန်ဟူစိန်ပြူကျလာတယ်နောက်ကွယ်မှာအကုန်လုံးပြူကျသွားတယ်ပြောမဆိုရင် institution ရန်ရာတစ်ခုလုံးကပြူကျသွားတယ်ဆိုတော့သင်ခန်းစာကိုသူတို့ကောင်းကောင်းယူထားတယ်ဆိုတဲ့အနေထားမျိုးအဲ့ဒါကိုယူပြီးတော့မှဒီ2003လောက်ထဲကသူတို့ကောင်းကောင်း web preparation တင်ဆက်ထားတယ်ဆိုတဲ့တွေ့ရတယ်အဲ့တော့ဘာလဲဆိုတော့ဒီနေ့ဖြစ်နေတဲ့ဒီ CE ဆိုင်ရာ comment တွေတုတ်ပြန်မှုတွေလုံးဝမကြက်တတ်သွားတယ်အခြေအနေမျိုးကျွန်တော်ဖြစ်တယ်ပေါ့နော်ဒါတစ်ချက်ပါเนาะအဲ့ဒါကပါလို့ဆိုတော့သူ့အနေနဲ့ခုနကတော့ state shot တဲ့သူပြောတာဒေါ်နယ်ထရန့်ပြောတာဒီစစ်ပွဲတွေ၄ဘက်အများဆုံး၅ဘက် maximum ၅ဘက်လို့သူပြောထားတယ်ဒါဟုတ်၄ဘက်တော့ဝင်တော့မယ်เนาะဒီလားပုံရင်ဒါ၄ဘက်ကြည့်သွားတယ်เนาะ၅ဘက်ဒါမဲ့ကျွန်တော်လက်ရှိအခြေအနေကတော့၄ဘက်၃ဘက်လောက်ဖြစ်လာတဲ့အချိန်မှာသူ့ရဲ့မျှော်မှန်းတဲ့ရည်မှန်းချက်ကိုမရောက်ဘူးကျွန်တော်မြင်နေပါတော့အစိုးရခါမနီကိုတုတ်တင်လိုက်ခြင်း rejection ဖြစ်သွားrejection ဖြစ်သွားဒါကြံပြီးတော့မှဖတ်လိုက်တာပြန်တက်လာတဲ့အခြေအနေဖြစ်တယ်အဲ့တော့ပါဆိုသူ့ရဲ့ရည်မှန်းချက်ကတော့ဝှချိန်ပြီးတော့စိန်ခေါ်မှုကြည့်နေတယ်ပေါ့နော်အဲ့တော့ rejection ကတော့တလုံးမှတော့ဖြစ်ဒါပေမဲ့ rejection ဒီတေချာပေါ့အမေရိကန်ရဲ့ long term interest ကတော့အိုဘားမားတို့ဘာလို့မှလည်းစကားပြောတဲ့နေရာမှာအိုဘားမားတို့ democrat လက်ထက်မှာပြောလေးပြောတာပဲရှိတယ်ဒါပေမဲ့ကြိုက်တော့ပြောဒါပေမဲ့သူတို့ရဲ့ long term interest မှာတော့ကျွန်တော်တို့American interest မှာရှိပြီသားဒါ rejection ကတော့ရှိလို့လည်းဟိုရင်တော့တမန်ကြောင့်ပြန်ကြည့်ဒါမျိုးတွေလုပ်ခဲ့တာပါဟုတ်ကဲ့ပါဟုတ်ကဲ့ဆရာကျွန်တော်ကအခုဒီကိစ္စကိုလေမြင်ပြီးတော့မှလေကျွန်တော်ဘာသွားတွေးမိလဲဆိုတော့အခုကျွန်တော်မြန်မာပြည်သူလူထုတွေဘုန်းကလည်းဒီအီရန်လိုမျိုးခင်းချင်းမျိုးလိုချင်ကြတယ်ဆိုတော့ဟာလေကွန်မန့်မှာဒီ social media မှာတော်တော်လေးပြောနေစုံနေကြတာတွေ့ရတာပေါ့နော်ဆိုတော့တကယ်တမ်းများဒါတော့ဖြစ်နိုင်ကြီးတော့တော်တော်နည်းပါတယ်ဒါပေမဲ့တကယ်တမ်းဖြစ်လာခဲ့မယ်ဆိုရင်တော့မှပဲခုနကလိုမျိုးစစ်တပ်လိုမျိုး American team မြန်မာစစ်တပ်လိုမျိုးအတွင်းမှာသူတို့ရဲ့အတွင်းမှာတကယ်ကို institutionalize လုပ်ထားတဲ့ပြောချင်တာတော့တယောက်ပျောက်သွားတယ်နောက်တစ်ယောက်ကထပ်ပေါ်လာမှာပဲဆိုတဲ့ပုံစံမျိုးနဲ့ဆိုရင်ဒါ American တကယ်လို့ American ကစိတ်ပြောင်းပြီးမြန်မာနိုင်ငံကိုလာကူညီဆိုတော့မှပဲကျွန်တော်လည်းမလွယ်ဘူးလို့ကျွန်တော်မြင်တယ်ပေါ့နော်မင်းလည်းပျောက်သွားရုံနဲ့ဒီဇလန်ကတော့မပြီးဘူးလို့ကျွန်တော်မြင်တယ်ကျွန်တော်အီရန်ကိစ္စကိုမြင်ပြီးတော့မှဒါတကယ်မဖြစ်နိုင်ဘူးသိရမလားတကယ်ကိုခ
ခက်ခဲတယ်ပေါ့အဲ့လိုမျိုးကျွန်တော်တို့မြင်တယ်ပေါ့ဆရာဟုတ်ကဲ့ ဟုတ်တယ်ဟိုကဘာနဲ့ကဒီထားတယ်ဟိုမေဂလိုနိုင်ငံလာလည်းမလုပ် လို့ပါဘူးဆ လုံ ရာ ဆိုတဲ့ဒီထားမှာ geopolitics ချိန်ကြီးကဘယ်လိုမှဖြစ်နေနော် ဖြစ်နေ ဟိုကျွန်တော်တို့မှာပြန်ကြည့်လိုက်ရင် Cuba Missile Crisis ဖြစ်တာလားကျွန်တော်ကြည့်လိုက်ပါနော်နောက်တစ်ခုဟိုဟာကျွန်တော်တို့ဒီဟိုယူကရိန်းစစ်ပွဲကိုကြည့်လိုက်နော်ဘာလို့ဆိုယူကရိန်းစစ်ပွဲကိုကြည့်လိုက် Cuba Missile Crisis ကိုကြည့်တစ်ခုလုံးမှာကိုနဲ့နော်အင်းကြီးချင်းကတ်နေတဲ့နိုင်ငံတစ်နိုင်ငံမှာကိုယ့်ရဲ့ပြည်မဲ့နိုင်ငံတစ်ခုကလာပြီးတော့မှအခြေချမယ်ဆိုတဲ့တက်ဆွဲမှာနိုင်ငံကြီးကပဲစီးပွားရေးကပဲလွှမ်းမိုးတာတနည်းအားပြောရင်ယူကရိန်းစစ်ပွဲဆိုရင်လည်းကျွန်တော်ပြောမှဆိုရင် normative နော် non value shoot out နော်စံတန်ဖို့ shoot out ကနေပြန်ကြည့်လိုက်ရင်ဟိုဒီပူတင်ရဲ့ကျွန်တော်ယူကရိန်းကိုကျူးကျော်မှုကိုကျွန်တော်လက်မခံစံတန်ပေါ် violation international law ပဲဒါမဲ့ foreign policy နဲ့ geopolitics shoot out ကိုကြည့်လိုက်ကျွန်တော်ပူတင်နေရာမှာကျွန်တော်ဆိုလည်းကျွန်တော်ပူတင်လိုပဲလုပ်ဘာကြောင့်လဲဆိုတော့သူ့ရဲ့ယူကရိန်းအခုဒီနေ့ယူကရိန်းရဲ့ဖြစ်နေတဲ့ပြိပခါမှာရုရှားရဲ့နိုင်ငံကဥပဒေချိုးဖောက်မှု aggressive policy ပါတယ်နောက်တစ်ခုကဘာလဲဆိုတော့ယူကရိန်းရဲ့ foreign policy option ရွေးချယ်မှုပါပဲကျွန်တော်ပြင်တယ် pragmatic မဖြစ်ဘူးဘာကြောင့်လဲဆိုတော့ကိုယ့်ရဲ့အိန္ဒိယနိုင်ငံ ideology ကကျွန်တော်ပြောရုရှားလိုနိုင်ငံဟိုကျွန်တော်ပြောမယ်ယူကရိန်းနိုင်ငံကရုရှားကိုမကြိုက်လို့ဒီတိုင်းမျိုးအိန္ဒိယနိုင်ငံဆိုကျွန်တော်ပြန်ပြောဟိုကိုရက်ွက်ထဲမှာကိုနေတဲ့ကိုအိန္ဒိယမကြိုက်တော့ဒီရောင်းပြီးတခြားနေရာပြောင်းသွားလို့ပြောင်းလို့မရဘူး မှန်တယ်ဆရာ ရာသက်ပဲကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဒီနေရာကကျွန်တော်တို့ကကဘာဒီဆွေးနေရတော့နေရမယ်ဆိုတဲ့အတွက်ရောဒီနားမှာရှိနေတဲ့နိုင်ငံတွေကျွန်တော်တို့ကောင်းကောင်းကျွန်တော်တို့ကပြောမစွေစင်ပြောင်းတင်းပြောင်းကျွန်တော်တို့ကနေရမယ် foreign policy ဖြစ်ကိုဖြစ်ရဘာလို့ဆိုအမေရိကန်သိပ်သွားပြီးတော့မှနောက်နိုင်ငံသိပ်ပြီးတော့မှရင်းသွားတယ်ဒါလည်းဘာဖြစ်သွားလဲဆိုတောက်လျှောက်ဘုရားတော်ယူကရိန်းမှာဆိုတဲ့ဗီတာယူနိုကိုဗစ်လက်ထက်မှာတနည်းအားပြောရုရှားရဲ့ proxy ဒါပြောမစွေရုရှားလူကြအုပ်ချုပ်နေတဲ့အစိုးရလက်ထက်မှာလည်းထိုလီကောင်းပဲလူတို့ကပတ်ပေါင်းဆိုတာပိတ်ဆို့ခံတုတ်ပြန်လာပြီလူတို့ကဘာလဲဆိုတော့အဲ့မှာရုရှားကိုနာကြီးစိမ့်နဲ့နောက်သိရင်သွားတာဘောင်းဆောင်သိရင်သွားတဲ့အတွက်ကျိုးဆက်ကြောင့်ပထမဆုံး2014မှာခရိုင်းမီးယားပါသွားတယ်2014-15မှာခရိုင်းမီးယားပါသွားတယ်အခုယူကရိန်းတစ်ခုလုံးဝင်သိမ်းတဲ့အခြေအနေမျိုးဖြစ်တယ်အဲ့တော့ဘာလဲဆိုတော့တစ်ဖက်မှာရုရှားရဲ့ aggressive policy ဖြစ်ပြီးမြဲယူကရိန်းရဲ့ foreign policy option ကြောင့်လည်းကျွန်တော်ဖြစ်အဲ့တော့ကျွန်တော်မြန်မာနိုင်ငံပြန်ကြည့်လိုက်နော်တရုတ်လိုနိုင်ငံမျိုးကတေချာပေါ့အခုအီရန်မှာဝင်တိုက်နေတဲ့သူတုံနိပါဝင်နေလိမ့်မယ်ဒါပေမဲ့မြန်မာပြည်မှာအမေရိကန် involve လုပ်ပြီးဖြစ်လာတယ်တုံနိပါဝင်သူမနေတော့ထိုင်ဝမ်မှာသူမနေတော့ဒါသူ့နိုင်ငံအတွက်ကလုံးဝ imminent threat မြန်မာပြည်ချစ်လို့မဟုတ်နော်သူ့တိုင်းပြည်က imminent threat လုံးဝထင်ရှားတဲ့မဟာဗျူဟာချင်းချောက်မှုတစ်ခုချင်းချောက်မှုလည်းအဲ့တော့သူဒီထိုင်ဝမ်ကိုကာဝယ်သူပဲလုံးဝ involve သူကိုလည်းဖြစ်လာအဲ့ဒါကိုလည်းအမေရိကန်လည်းသိတယ်အဲ့တော့ဟိုအကျိုးစီးပွားပြန်ကြည့်လိုက်ရင်အီရန်မှာရေနံကျိုးစီးပွားရှိရယ်နောက်တစ်ခုကဘာလဲဆိုတော့မဟာဗျူဟာမြောက် geopolitics ကျိုးစီးပွားတွေကအမေရိကန် involve မြန်မာပြည်မှာဘာမှမရှိဘူးဒါပေမဲ့တရုတ်နဲ့ကျိုးစီးပွားအများကြီးပဲအမေရိကန်နဲ့ပါဇက်နဲ့ရန်ဖြစ်နေတာစီးပွားကျိုးစီးပွားတွေကနောက်ကွယ်မှာချီနှောင်လာတယ်ကြီးအများကြီးပဲအမေရိကန်မှာကျွန်တော်2019လောက်မှလားမသိဘူးအမေရိကန်မှာယင်းနှမြုပ်နှံထားတဲ့နိုင်ငံ foreign investment ရဲ့ 65% တရုတ်ပြောမစို့အမေရိကန်တရုတ်နိုင်ငံမြုပ်နှံတာဆိုအဲ့တော့ဒါတွေကပြည်ကြည့်လိုက်အမေရိကန်နဲ့တရုတ်နဲ့ကစီးပွားရေးအပြန်အလှန်မိခုနေကြတာဒီနှစ်ခုမှာဗမာပြည်လောက်ကိစ္စနဲ့လာပြီးတော့မှမတိုင်သေးတာတို့ထိတဲ့နေကြနောက်တစ်ခုကကျွန်တော်တို့မှာရှိနေတဲ့ဒါဆီယာမီလိုက်လို့ကိုသက်မီလိုက်အတွက်ဆက်ဆက်ကျွန်တော်တို့မှာခုနပြန်ကြည့်လိုက်ပွင့်လည်းပြောကျွန်တော်တို့တရုတ်နိုင်ငံ policy ကလက်ရှိမှာပြန်ကြည့်လိုက်ဟိုအဆက်ဆက်မှာကျွန်တော်တို့လွှမ်းမိုးခဲ့တယ်အခုလက်ရှိတော်လိုင်းမှာလည်းကျွန်တော်အများကြီးလွှမ်းမိုးခဲ့တေချာပေါက်ကျွန်တော်လွှမ်းမိုးခဲ့ဒါပေမဲ့အီရန်ကအမေရိကန်ကိုနာကြီးတာပြဿနာဖြစ် geopolitics ပထဝီနိုင်ငံကြီးအများကြီးဝေးနေသေးတယ်ပထဝီနေတာဒါပေမဲ့မြန်မာနိုင်ငံကပူဆူလာဘော်ဒါလိုင်းကိုကီလိုမီတာထောင်နဲ့ချီရှိဘလို့မှကျွန်တော်တို့ကခြောက်လို့မရတဲ့အဲ့တော့တရုတ်ကို ideology ကိုကျွန်တော်မချေခံအောင် north side value ကိုချေခံအောင်ကိုယ်တိုင်ရဲ့ကျွန်တော်တို့ရှိနေတဲ့ pragmatic နေတာကျွန်တော်တို့ဒီသူနဲ့ဘလို့ကျွန်တော် manipulate ကျွန်တော်က manipulate လို့ပြန်လုပ်မယ်ဆိုတာစဉ်းစားပြီးတော့ကိုယ်တိုင် expect လို့ပြန်လုပ်မယ်စဉ်းစားတဲ့ဒါပေါ့နော်အဲ့တော့ခုနကတော့ဟာတော့စိတ်ကူးရင်လာပေါ့နော်ခုနပြောလို့ဆိုရင်
ဒီဇလာတမရာကိုကျွန်တော်သွားလုပ်လိုက်တယ်ဘာလုပ်လိုက်တယ်ဆိုတာဟာလေဒါမျိုးတွေကတော့စိတ်ကိုရဒါပေမဲ့မြန်မာပြည်ချင်းဒီ context ကတော့လုံးဝမဖြစ်နိုင်ဘူးပေါ့နော်ဒါဖြစ်နေလို့ကျွန်တော် ဟုတ်တယ်ဆရာဟုတ်ဟိုဟာနည်းနည်းတော့စိတ်ကူးရင်ဆန်တာပေါ့နော်ပြီးတော့လည်းအကျိုးစီးပွားရဆိုလို့ရှိရင်လည်းတရုတ်နဲ့တော့အဲ့လို clash တော့ကျွန်တော်တို့ဖြစ်ခံမယ်မထင်ဘူးပေါ့နော်အမေရိကန်ဘက်ကလည်းဘာလို့ဆိုတော့မြန်မာနိုင်ငံပေါ်မှာတရုတ်ရဲ့အကျိုးစီးပွားတွေကလည်းမနှဲမနှောဆိုတော့ဒီဒီခုနကလိုမျိုးသူတို့ရဲ့ဒီသဘာဝတရားဇာတာအဲအပိုင်းမှာတော့၎င်းတချို့သောစီးပွားရေးပိုင်းမှာတော့၎င်းပေါ့နော်တရုတ်ရဲ့အကျိုးစီးပွားတွေကမြန်မာနိုင်ငံထဲမှာစိတ်ဝင်စားနေရှိရဆိုတော့တရုတ်ကလည်းဒီအပေါ်မှာလည်းနည်းနည်းပိုပြီး sensitive ဖြစ်မယ်ထင်တယ်ပေါ့နော်ဆိုတော့အများကြီးပေါ့ဆရာ factor ရတော့အများကြီးပေါ့ဆရာပြီးဆရာနော်ဟုတ်ကဲ့ဆရာဟိုဆွေးနွေးပါဦးဆရာ ကျွန်တော်ပြောလိုက်ပါပဲဒါတော့ကျွန်တော်ဒီအီရန်နဲ့ပတ်သက်တဲ့ topic of the site ပါကျွန်တော်တို့ဒေါ်လာနဲ့ပတ်သက်လာလို့ရှိရင်ကိုယ့်ရဲ့ဒေါ်လာကြီးကျူးစီပါဟိုလုတ်တင်တာတော့ဟိုရင်နဲ့လုတ်တင်တာပါဘာလဲဆိုတော့ကျွန်တော်တို့ရဲ့ဒေါ်လာကြီးကိုလည်းဟိုတရုတ်ကတော့ရင်းနေတာအရင်တော့2နှစ်လောက်တော့စောင့်ကြည့်ပါသေးတယ်နောက်ဆုံးကျတော့သူလည်းခြေဒီဘက်ကောက်ဆိုသူသိမယုံကြည်ဘူးနဲ့တူပါတယ်ယုံကြည်တော့စားကားစားပေါ့နဲ့ကတ်သွားတော့နော်အဲ့တော့ဒါကကျွန်တော်တို့ဒီနဲ့သင်ခန်းစာယူသင့်တယ်ပေါ့နော်ယူသင့်တော့ဦးလက်ရှိဒေါ်လာရေးအင်အားစုတွေထဲမှာဒါ policy actor တွေပေါ့ဒေါ်လာရေးဦးဆောင်နေတဲ့အဖွဲ့အစည်းတွေနဲ့တခုတော့စဉ်းစားသင့်တယ်ဆိုတော့ဒီနိုင်ငံတိုင်းမူဝါဒပိုင်းမှာကျွန်တော်နေတယ်ဟို Chinese နဲ့ India ဆိုင်နော် Chinese special ပိုင်းနောက်တစ်ခုက India special ပိုင်းဆိုပြီးလေအခုကျွန်တော်ခံလိုက်လို့ရှိရင်တော့ဖွင့်နေပြောရင်လုတ်ဖြစ်တာမဖြစ်တာပါတာတစ်ဖက်မှာဒီနှစ်ခုခံလိုက်တယ်ကွာဘာကို reflect ဖြစ်လဲဆိုတော့ဒီရှိနေတဲ့ဒေါ်လာရင်းအားစုကတရုတ်ကိုလေးထားတယ်ဆိုတဲ့ဟာမျိုးကဒါကျွန်တော်တို့ရွေးတစ်ခုတော့ဖြစ်တယ်ပေါ့နော်ဒါကျွန်တော်တို့ပါဒါကျွန်တော်နေဒါပေမဲ့လုတ်တင်တာတော့ဟိုစတယ်ကလုတ်တင်တယ်ပေါ့နော်စတယ်လုတ်တင်တဲ့အရာတစ်ခုပါဟုတ်ကဲ့ဆရာဟုတ်ဆိုတော့ကျွန်တော်တို့ဒီ era ကိစ္စဘက်ကိုပြန်သွားမယ်ဆိုရင်ဆရာအခုဖြစ်သွားတဲ့ကိစ္စတွေမှာအခုဒါဒီ American Israel Iran ဂျားမှာဖြစ်နေတဲ့စစ်ပွဲနဲ့ပတ်သက်ပြီးတော့ဒီကမ္ဘာကျွန်တော်တို့ IR တွေကျွန်တော်တို့သင်ရတယ်ဒီ IR theory လည်းအများကြီးရှိရဆိုတော့ဘယ် theory ကများဆရာပို့ပြီးတော့မှန်ကန်မလဲဆရာအဲ့လိုဆရာ IR theory ရဆရာသုံးသပ်ပြီးပါ IR theory ပြန်ကြည့်လိုက်လက်ရှိဖြစ်တဲ့ realism ပါပဲဆရာပြန်ကြည့်လိုက်ဟုတ်တယ် realism ပဲဟိုပြောမှဆိုရင် unjustified သမီးဆိုပဲလေဒါပဲလေဒီမှန်ချက်တွေဟုတ်တယ်မှာနီလာတရားမျှတတယ်ဘယ်နီလာတော့ဆိုလိုချင်တာကိုလိုချင်တာရဖို့အတွက်ကျင့်ဝတ်သိက္ခာဆိုတာရေးမကြည့်ဘူးကိုလိုချင်တာရဖို့တာအဓိကပဲနောက်ပြောမှဆိုရင်နီလာတာမျှပဲဒီမှန်ချက်ကပထနာဆိုရတာမျိုးပဲချစ်ကပ်နေတာပေါ့နော်အဲ့တော့ prominent ဖြစ်တာတော့ realism ပါပဲဒါနိုင်ငံဆက်ဆိုင်မှာဒါဟို liberalism တို့ဘာလို့ပြောနေကြတာပါတကယ်နိုင်ငံဆက်ဆိုင်မှာ liberalism က exclusive watching clash ပဲဖြစ်တဲ့မြတ်တာလည်းပတ်လို့ပါ liberalism ကတော့နည်းနည်းလေးဟို preview ဖြစ်နေတာပေါ့နော်ဟုတ်နေတာပေါ့ဒါပေမဲ့ exclusive watching clash ဖြစ်လာသိကြတယ်နည်းနည်းလေးဖြစ်လာရင်တော့ဆရာဘာစားပေါ်လာဆို realism စားပေါ်လာဘူးလက်ရှိချိန်နေမှာတော့ဒါကျွန်တော်တို့ပြည်ဒါလူချင်းမှလည်းထုံနီး၎င်းပဲတွေ့ကြပဲလေကျွန်တော်တို့ဆိုရင်အခုဒေါ်လာကာလာမှာဆိုရင်ကျွန်တော်အများကြီးတွေ့ရတယ်ဘာဆိုရင်ဒေါ်လာကာလာမှာဆိုရင်အာနာမသိန်းချိန်မှာရှိနေတဲ့လူရဲ့ဆက်ဆံရေးနေချာနဲ့အာနာသိန်းချိန်မှာ scenario ကလုံးဝချိန်မှာကျွန်တော်တို့ဘွားဆိုလည်း upside down ပဲလေချိန်သွားတာပဲချိန်သွားတဲ့ချိန်မှာအဲ့ချိန်မှာကျွန်တော်တို့ရှိနေတဲ့လူတွေရဲ့ဟိုဟာတွေကဟို treatment ပုံစံတွေပြောင်းသွားတယ်ဒါဟာခုနကပြောလို့ဆိုရင်အပေါ်ရံမှာကျွန်တော်ပြည် liberalism ဆိုတာအပေါ်ရံရွှေမုတ်ကျဲတာနိုင်ငံဆက်ဆိုင်မှာတော့အပေါ်ရံရွှေမုတ်ကျဲတာတီးလို့ကျွန်တော်မြင်တယ်လက်တွေ့ deep view ဟာဖြစ်နေတာတော့ပါဆို realism ပဲကျွန်တော်မြင်နေပေါ့နော်ဒါ theory သဘောတည်း preview ဖြစ်နေကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဆရာဟုတ်ဆိုတော့ဒီ realism လို့ပြောတဲ့အခါကျတော့ဆရာရဲ့ဟိုအခုတရုတ်ကလည်းဒီ realism perspective ဖြစ်ရပါဆရာဒီသူတို့ရဲ့အကျိုးစီးပွားကိုရှေ့ရှုပြီးတော့မှတရုတ်ကတော့ထိုင်ဝမ်ကိုဒီရုရှားလိုမျိုးချိန်မီဝင်တိုက်နိုင်တယ်ဆရာအဲ့ဒီပုံမှာပြီးတော့အခုလက်ရှိကျွန်တော်မြင်နိုင်ဖို့ဆရာအခုတရုတ်ကဒီ American ရဲ့ဒီသူတို့လုံနေဆိုတဲ့နေကိုအချိန်ပြည့်စောင့်ကြည့်နေတယ်လို့ကျွန်တော်မြင်တယ်တကယ်လို့များဒီ American ကဒီ Iran ဒီ Afghanistan မှာသူတို့ဒါမအောင်မြင်ခဲ့ဘူးပြီးတော့အခု Iran စစ်ပွဲမှာပါသူတို့ထပ်ပြီးတော့ရှုံးနေခဲ့မယ်ဆိုရင်ဒါ American ရဲ့စီးရဒီတချို့သောဘိုင်းတွေမှာတရုတ်ကအကဲခတ်မိမယ်ဆိုတော့ဒီအကဲခတ်သူ့ရဲ့စွမ်းရည်ကိုအကဲခတ်မိပြီးတော့မှဒီပုံမှာတုံးတက်ပြီးတော့သူတို့ကလည်းထိုင်ဝမ်ကိုသူတို့ဒါကျူးကျော်နိုင်မလားဆရာဘယ်လိုဆရာဘယ်လိုမြင်လဲအဲ့မှာထိုင်ဝမ်နဲ့ Israel ချီနေကတော့ကျွန်တော်အနေနဲ့မြင်တာပေါ့နော်ကျွန်တော်သုံးသပ်တာ
ပွင့်လည်းပြောရင်ဒီနေ့ဟိုသုံးနိုင်ငံပေါ့ထိုင်ဝမ်ရဲ့အစ္စရေးရဲ့မြောက်ကိုရီးယားပေါ့နော်အဲ့ ဟုတ် သုံး ဆ နိုင်ငံ ရာ အဲ့သုံးနိုင်ငံအခြေအနေကဘာလဲဆိုတော့ထိုင်ဝမ်နဲ့မြောက်ကိုရီးယားဆိုတာလေတရုတ်ရဲ့ကြောတော့လောက်ခံကြောင်းထိုင်ဝမ်နဲ့မြောက်ကိုရီးယား exist sorry ဟိုထိုင်ဝမ်နဲ့အစ္စရေးဆိုတာအမေရိကန်ကြောတော့လောက်ခံကြောင်းလက်ရှိကမ္ဘာမျိုးဒီရှိနေတာတကယ်လို့ဒါဒီနေ့ဒီလက်ရှိစစ်ပွဲရတယ်ပွင့်လည်းပြောလို့ရှိရင်တော်တော်အနေကြီးတယ်အမေရိကန်အတွက်လည်းအနေကြီးတယ်ကျွန်တော်အနေနဲ့မြင်တာအစ္စရေးအတွက်လည်းရောင်းအနေကြီးတယ်ပေါ့နော်ကြီးတယ်ဆိုတာဒီရှိနေတဲ့စစ်ပွဲမှာအမေရိကန်တို့ကသူတို့အမေရိကန်ရောအစ္စရေးရောသူတို့ယူမှန်းထားတဲ့ယူမှန်းချက်ရလက်မထွက်လာဘူးဆိုလို့ရှိရင်တော့မထွက်လာဘူးဆိုရင်ဒါပွင့်လည်းပြောရင်ဝါရခင်းကြီးရချိန်မှာရှစ်ဖြစ်သွားမှာချိန်သွားတယ်လို့ပြောချင်ရွေးဖြစ်သွားမှာချိန်နေဆိုတော့တမျိုးဖြစ်သွားရွေးဖြစ်သွားရွေးဖြစ်သွားရင်တော့အမေရိကန်အတွက်ကောအစ္စရေးအတွက်ကောကောင်းတဲ့အရွေးတော့ကျွန်တော်ဖြစ်တယ်သူညွန်မှန်းသားလို့ဖြစ်လာအဲ့ချင်းနေမျိုးကြရင်တော့ပေကြတော့ပါဆိုထိုင်ဝမ်ကိစ္စပွင့်နေတော့ထိုင်ဝမ်အဲ့ချင်းကြရင်လေဟာလည်းဖြစ်သွားတယ်ကာကွယ်မဲ့သွားဒီနေ့အမေရိကန်ကာကွယ်ပေးထားလို့ထိုင်ဝမ်ဒီနေ့ချိန်ရက်တည်ရသေးတယ်အမေရိကန်ရှိနေသေးလို့အမေရိကန် fall ဖြစ်လာချိန်ကျရင်ထိုင်ဝမ်လည်းပွင့်လည်းပြောရတရုတ်အောက်ချိန်ပြီးရောက်သွားတယ်လွယ်လွယ်လေးပဲတရုတ်အောက်ချိန်ပြီးရဘာကြောင့်ဆိုဒီနေ့အမေရိကန်ကြောတော့နောက်ခံပြီးတာအမေရိကန်လည်းကြောတော့နောက်ခံပြီးတယ်ထိုင်ဝမ်သိချစ်လို့တော့မဟုတ်ပါဘူးဒီပြောမှဆိုရင်တော့တောင်တရုတ်ပင်လယ် South China Sea ကိုသူ dominant လုပ်ချင်လို့ဒါပွင့်လည်းပြောရင်တော့သူကစစ်တွင်းချက်ရဲ့ပုံရပွင့်လည်းပြောရှေ့လိုက်ပိုင်းမှာ Israel ဝေးတယ်လို့ပဲတောင်တရုတ် Asia Pacific မှာထိုင်ဝမ်ဝေးထားတာပါပဲအတူတူပါပဲဆရာအဲ့တော့ပွင့်လည်းပြောရင်ဒီစစ်ပွဲရတဲ့အခြေအနေကအချိန်မျိုးပါဖြစ်တယ်ဒါပေမဲ့တရုတ်ကတော့ဟိုဘာတော့မလဲဒါပေမဲ့တရုတ်ကတော့လက်ရှိအခြေအနေထိတော့ဗီနီဇွဲလားကိစ္စခံလိုက်ရတယ်သူခံလိုက်ရတယ်ဒါဗီနီဇွဲလားကိစ္စမခံလိုက်ရတယ်နော်ဘူးလက်ရှိအခြေအနေမှာလည်းဒါပွင့်လည်းပြောရင်အီရန်နဲ့သူကတရုတ်ကတော့တကယ်မဟာမိတ်ပဲနော်တရုတ်နဲ့ကတော့မဟာမိတ်ပဲဒါပဲပြန်ကြည့်လိုက်ရင်လည်းလက်တလောအခြေအနေမှာဒီဟာပွင့်လည်းပြောရင်အမေရိကန်အတွက်လည်းတည်မြဲကြီးရှေ့ရွှေ့ဒီပုံစံမျိုးဖြစ်လို့တရုတ်အတွက်လည်းဒါပွင့်လည်းပြောရင်ခွင့်လန်းကောင်းဖြစ်သွားနိုင်တဲ့အခြေအနေဖြစ်တယ်အဆုံးသတ်သူညှော်မှန်းထားတယ်ဖြစ်လာတယ်နော်အဆုံးသတ်သွားနိုင်တဲ့အခြေအနေဖြစ်တယ်နော်အဲ့တော့ဘာလဲဆိုတော့တိမ်ဝနိုင်လားဆိုတော့ဒီစစ်ပွဲလုံးကာလမှာကျွန်တော်ထင် power balance of power ဟုတ်ဆရာ ရွေးဖြစ်သွားတယ်ကျွန်တော်ထင်တယ်အဲ့တော့အဲ့ရွေးကသူတို့ဒီမက်ချက်ကြည့်လို့ရရင်တော့ဒါတရုတ်ကပုံပြီးတော့ဟိုဟာဖြစ်သွားမှာတရုတ်ကတော့ပုံပြီးတော့ပြောမဆိုရင်ကောင်းဖို့သွားမယ်ချင်းမပြေအောင်ဆိုရင်ဒါဒုက္ခရောက်သွားတယ်ကမ္ဘာခေတ်ကြီးကကမ္ဘာလုံးတော့ကောင်းကောင်းဖြစ်သွားတယ်ချင်းရှိတယ်ဟုတ်ကဲ့ ဟုတ်ဆရာပြီးခဲ့တဲ့ဟိုစစ်ပွဲစဖြစ်ကာလတုန်းကလေဒီကနေဒါကဆရာတယောက်ပေါ့နော်ဆရာတယောက်ကဒီ YouTube မှာတော်တော်လေးခက်စားပါတယ်professor သူ professor တော့မဟုတ်နဲ့သူ educator လို့သူအသုံးကြတာပေါ့နော်ဒီကနေဒါဆရာတယောက်ပဲဆိုသူကြီးရွှန်ချင်းဆိုရဲဆရာတယောက်ရှိရဆရာတော့ဟိုကြီးလိုက်ပြီလားမသိဘူးဟုတ်တယ် ဆရာဟုတ် သူ ကဲ့ ကဘာပြောလဲဆိုတော့သူကဒီ American Iran ဒီ Israel စစ်ပွဲစဖြစ်တဲ့အချိန်မှာပဲစဖြစ်ပြီးရပိုင်းတော့အချိန်မှာပဲသူကသုံးသက်တယ် American ဒီစစ်ပွဲမှာရှုံးနေမယ်ပေါ့ဆိုတော့သူသုံးသက်တယ်လို့ပဲအခုဆိုရင်ဒါရက်20တောင်ဖြစ်လာပြီပေါ့နော်ဆိုတော့အခုချိန်ဒီလည်းဒီရလက်ကပြတ်သားတဲ့ပုံစံမျိုးတော့မရှိသေးဘူး Iran ကလည်းအခုချိန်ဒီသူတို့နိုင်တော့သူတို့ဆက်ပြီးတော့အခုဆိုရင်ဒီအလီခါမီနီတေသွားပြီမလဲသူရဲ့သားကဒါအာနာကိုဆက်ယူပြီးတော့မှဒီဆက်ပြီးတော့မှရွေးကောက်တင်မြှောက်ခံပြီးတော့မှ sorry ဒီဆက်ပြီးတင်မြှောက်ခံပြီးတော့မှအခုချိန်ဒီဒီယူနီစီပြီးတော့မှဒီ American Iran Israel စစ်ပွဲအခုချိန်ဒီအချိန်အုံကောင်းကောင်းနဲ့ရှိနေသေးရဲ့ပေါ့ဆိုဒီဆရာတုံးသက်တယ်လို့ပဲတကယ်ပဲ American ဒီစစ်ပွဲမှာဒီအဆင်ပြေဟိုဘယ်လိုပြောရမလဲထင်ထားရလက်လိုမျိုးသူတို့မျှော်မှန်းနိုင်မှာမလားဒါမှမဟုတ်ဒီစစ်ပွဲဘယ်လောက်ထိကြာရှည်သွားနိုင်လဲဆရာကြီးပုံမှာဟောဘယ်လိုမျိုးလဲမသိဘူး ဟိုချာရှေမလားဆိုတော့ကျွန်တော်ထင်တာတော့ကျွန်တော်ပြန်လာပါဆိုအီရန်နဲ့ဟိုစီးအင်အားပေါ့နော် fire power ပေါ့ဒါနဲ့လူသူအင်အားစစ်မမ်ပြောမစီ military power ရှင်လိုက်တော့အမေရိကန်နဲ့ပါဆိုအစ္စရေးနဲ့အမေရိကန်နိုင်ငံပေါင်းထားတဲ့စစ်တပ်ကအစ္စရေးနိုင်ငံsorry အီရန်နိုင်ငံနဲ့ကတော့ဘလို့မှရှင်လို့ကျွန်တော်တို့ပြောရအောင်ပေါ့ဒါမဲ့အီရန်မှာအားသာချက်ရှိတယ်အဲ့ဒါပါဆိုကျွန်တော်တင်လူတွေသိသိမထားမိဘူးအဲ့ဒါကိုသိပြောကြအောင်ကျွန်တော်ကြည့်ရတာအားသာချက်ကပါအီရန်ဟိုရှက်ပါဝါဖြစ်တယ် SHARP ရှက်ပေါ့နော်ရှက်ပါဝါဖြစ်တယ်ဘာဆိုတော့ဘုလားပြောမဆိုခါမီနီပြုတ်သွားပြီမဲ့သူကအမိတ်စီကြောင့်
တော့ပြောမှဆိုရင်တသေးသက်တပိတ်လို့ online ဂုံးရှုလို့သူကလာတာပေါ့နော်အဲ့ဒါအီရန်အောက်တာချက်အမေရိကန်မှာဟိုကြည့်လိုက်ဒေါ်နယ်ထရန့်ရောအစ္စရေးရောပြန်ကြည့်အခုလို့ truth ပြပေါ့အမေရိကန်ရဲ့ခင်းကျုံပြန်ကြည့်လိုက်ဒီစစ်ပွဲကိုလုပ်လိုက်တာ Congress ရဲ့ approval ရှိCongress ရဲ့ approval မပါဘူးတကယ်လို့ Congress ရဲ့ approval မပါပြီးမဲ့ Democrat ပြောမယ် Republican တွေပဲလွှမ်းမိုးနေတာဖြစ်တဲ့အတွက်ဒီပြောမှဆိုရင်ဟိုတလောကတော့ဒီသမ္မတရဲ့စစ်ပွဲလုပ်ပိုင်ကိုကန့်သတ်ဖို့အတွက်ဥပဒေမဲခွဲတဲ့နေရာမှာအောင်မြင်မှုမရဘူးပေါ့ Republican တွေကဒါမဲ့အခုချိန်မှာတော့သူတို့အနေနဲ့အောင်မြင်မှုမရလာရင်ပြဿနာဒါရှင်းရမှာအောင်မြင်သွားရင်တော့သူကပြောမှဆိုရင်ပို့ပြီးတော့ပို့လုပ်လို့ရတယ်မအောင်မြင်ရဲနဲ့အခုချိန်မှာဟိုပြန်ကြည့်လိုက်ကျွန်တော်တို့ပါလဲဆိုဟိုတလောကတက်တာပါဆိုဒီနေ့စစ်ပွဲတစ်ပွဲရဲ့တရက်ကုန်ကြစိတ်က1 billion လောက်ရှိတယ်ဆိုတော့ဒီကနိုင်ငံ1 billion လောက်ရှိတယ်ဟိုကစစ်ပွဲကျွန်တော်ရက်ကလည်းကြာလာပြီးတော့ပြောမှဆိုရင်ရက်နဲ့ရက်30ဆိုရင်ကျွန်တော်တို့က billion 30လောက်ကျွန်တော်ပွားလာချင်ပေါ့နော်အဲ့တော့ပွားလာမယ့်ချိန်ဒါတစ်ချက်ပေါ့ကုန်ကြစိတ်မှာဒါ US ပါIran ခြေနေမှာတော့ဒီလောက်တော့ကုန်ကြမှုမရှိသေးတဲ့ချိန်ကျွန်တော်ပြန်တွေ့ရတယ်ဟိုပြောလို့ဆိုလို့ရှိရင်ဟို Iran ရဲ့ drone တွေနောက် missile တွေချားဖြတ်ပြီးတော့မှ intercept လုပ်တဲ့အနေထားမှာ Donald Trump ကတော့သူကပြောတာ 90% လောက် Israel ပြောတာ intercept လုပ်နိုင်တယ်ပြောတယ်ဒါမဲ့ဟိုတလောကဒီစစ်ဖက်ဒီဟိုစစ်ဖက်ရေးကကျွမ်းကျင်တဲ့ expert ရောက်ပုံသက်တာသူရဲ့ပုံသက်ချက်မှာ 5% နဲ့ intercept လုပ်နိုင်တယ်ဆိုတာတော်တော်ကြီးကြောက်ဖို့5% နဲ့ဆိုရင် intercept လုပ်နိုင်တယ်ဆိုတာဟာလေအများကြီးလို့တော့ဒါဟိုပြောမစင်ကျွန်တော် Donald Trump စကားလည်းပြန်ကြည့်လိုက်ရှိကျွန်တော်တို့ပြောမစင်နိုင်တိုင်းချင်းရောပေါ့ဟောစကားလုံးကကြောင်းပြန်ဖြစ်နေတယ်ပေါ့နော်နောက်တစ်ခုကဘာလဲဆိုတော့တစ်ဖက်မှာပါဆိုတော့ဟို Donald Trump ကသူတယောက်တည်းမှာလုပ်ချင်တယ်လုပ်လို့မရတယ်သူလုပ်တော့လုပ်သွားပြီဒါပေမဲ့သူ့ကိုထိန်းချောင်းကလွှတ်တော်ရှိတယ်တေချာလွှတ်တော်ကတစ်ချိန်နိုင်ဒါသူအတွက် question တက်လာတော့မှာနောက်တစ်ခုကလူရှိတယ်အမေရိကန်လူထုကတော်တော်များများဒီနေ့ချိန် majority သွားပြီးစာပြီးလို့ကြည့်ရဒီ support ကိုထောက်ခံတဲ့အတွက်ကြာလာရင်သူကအဲ့နေရာမှာသူတော်တော်ကြီးကိုသူဖြည့်ရှင်းမယ်အဲ့တော့ပါဆိုအီရန်မှာကျတော့သူကသူ့လူထုကိုလည်းတာဝန်ခံစရာလွတ်တော်လည်းသူမရှိသဘောပေါက်လားဒီသူကဖြစ်သူရဲ့ shut ပေါက်သူကလုံးဝကျူးဒါသူရဲ့အားသာချက်သူဖြစ်တယ်ပေါ့နော်သူ policy သူလောက်ထားတာဟိုအားသာချက်ခုဖြစ်တယ်အဲ့တော့သူကဟိုအီရန်နဲ့အမေရိကန်နဲ့ဟိုကတော့ကျွန်တော်တို့ soft power hard power ထားပါတော့ smart power ပဲဖြစ်ဘာပဲပြောကြိုက်တာဒါပေမဲ့ shut power တွေကတကယ်ထိအောင် shut power ကိုကျွန်တော်ကြောက်ဖို့ကောင်းတယ်အဲ့ဒါတစ်ချက်တော့ဒါလေအဲ့တော့ပါလဲဆိုတော့ရေနေထားမှာကြာလာရင်ကျွန်တော်တို့ဟိုမြင်တာပါလဲဆိုတော့အမေရိကန်အတွက်ပို့ပြီးတော့ရှုံးတယ်မြန်ဆုံးသက်နိုင်သူ့တက်ကောင်းတယ်စစ်ပွဲကြာလာရင်ကာလာမှာထိခိုက်မှာဘာပို့ဖြစ်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှဟိုတလောကဟိုကျွန်တော်မြန်မာလူတော်လိုင်းမှာပဲစစ်သားစီရီတယောက်ချင်းတိုင်းသားစကားစတက်ကနေပြီးတော့စီရီယံဝင်လာယူလာရောက်တော့သူက PDF ကိုပြန်ပြီးတော့မှသူ့ရဲ့တွေးကြုံပြန် share နေတယ်သင်တန်းပေးတယ်ဆိုတာဒီစကားစစစ်ကြောင်းနေတယ်တိုးတယ်လမ်းမှာဖြတ်လာတိုးလို့ရှိရင်သူကပါလဲဆိုတော့ဟိုဒီဘက်က PDF တက်ဖွဲ့တွေကကြီးဖောက်လိုက်တာနဲ့သူကကောင်တွေကဝေါနဲ့ဆိုပြစ်ချတော့ဟိုပြစ်ချတော့အဲ့မှာသူကပြောအဲ့ချိန်မှာမလို့မဖြစ်နဲ့ဒီကောင်တွေကပါလဲဆိုတော့စစ်ကြောင်းကစထွက်လာတဲ့အချိန်မှာကြီးကပေါ်တယ်အဲ့ချိန်မှာမျိုးတော့ draw လောက်ပြစ်လိုက်ဟိုကောင်ကြီးရောက်10တောက်လား15တောက်လားတောက်တရလားဒီကောင်လှုပ်လိုက်ဘာလို့စထွက်လာတယ်ဒီကောင်စစ်ကြောင်းကသွားမယ်ခီးဆုံးရောက်ပြီးတော့သူတို့ဒီမိုက်ချက်ရောက်ပြန်လှည့်လာဒီကောင်တွေအဲ့ချိန်ကျရင်ပြန်ဖောက်ကြည့်လိုက်ကြီးလောက်မဖောက်တော့မင်းတော့ဖောက်ရင်မင်းတို့ဟိုမပြစ်နိုင်ဘူးအဲ့ချိန်ကျရင်မင်းတို့သေးကြအသိကြည့်နေအဲ့ချိန်ကျ wise ဆိုတဲ့ပုံစံမျိုးအဲ့ချိန်မှာ wise ဆိုရင်စော်တဲ့အတိုင်းသူပြောတဲ့အတိုင်းလုပ်တာလုံးဝစစ်ကြောင်းအောင်ပြီအခုဒီနေရာမှာလည်းပြန်ကြည့်လိုက်ရင်ကျွန်တော်ထင်တာအခုသူဖြစ်တဲ့ပြက်အားတွေကအခုနောက်ပိုင်းမှာပြန်ကြည့်အစာပိုင်းမှာတော့အီရန်ဝုန်းသုံးလာတယ်နောက်ပိုင်းမှာတနေ့ကို6လုံး9လုံးလောက်သုံးလာဆိုတဲ့အနေထားပေါ့နော်မစ်ဇိုင်းတွေသုံးလာဆိုတဲ့အနေထားကျွန်တော်အနေနဲ့ပြန်ကြည့်တာနောက်တစ်ခုကလက်ကျန်မှာလည်းတချို့တော့ expert တွေခံမှန်းတာဒီပြောမှဆိုရင် intercept လုပ်တဲ့ကျွန်တော်တို့ design တွေရဲ့အချိန်ကြီးသူ့မှာကန့်သက်ဖြစ်လာပြီနောက်တစ်ခုက intercept လုပ်တဲ့ဒုံးကျည်တစ်ခုကဒေါ်လာတန်းနဲ့ချီပြီးတက်တယ်ဟိုက1000နဲ့1000နဲ့လောက်ရှိတာတစ်ဖက်မှာကြီးဖြုံးတဲ့ view ဟာလည်းကျွန်တော်တင်တယ်သုံးနေတဲ့ဟာမျိုးထင်တယ်တစ်ဖက်မှာပြန်ကြည့်ရမောအောင်ကျွန်တော်လုပ်နေတဲ့ပုံစံမျိုးရှိတယ်လို့ဒါဆို तू က symmetric warfare တိုက်လို့မရဘူးလေတေချာတဲ့စစ်တပ်ချင်းရှင်တော့ဘလို့မှရှင်မရအောင်အဲ့တော့ပါဆိုဒီစစ်ပွဲကကျွန်တော်ထင်တယ်မဟာဗျူဟာပိုင်းမှာစီးဗျူဟာမှာဒါစစ်ဘက်ဆိုင်ရာကျွမ်းကျင်သူတော့ပုံပြီးတယ်
well preparation လုပ်ထားတယ် Donald Trump အဲ့လောက်ထိ well preparation မရှိကျွန်တော်စစ်ပွဲဆိုင်ရာစီမံချက်အဲ့ဒါတစ်ချက်ကိုကျွန်တော်လက်တွေ့မြင်တာပေါ့နော်နိုင်ရှုံးကတော့ခြေနေမှာမြင်ရတာတော့ဘလုံးမပွဲလို့ပေါ့ဘလုံးမပွဲမှာဘူးလက်ရှိမှာနိုင်ပြီပဲဒါမဲ့ injury တိုင်းမှာဂိုးပြတ်သွင်းနေသွင်းသွားနိုင်ပါပဲလေအဲ့တော့နောက်ဆုံး Messi ခဲရတဲ့တွတ်မှာပဲနိုင်ရှုံးကပေါ့ပဲလက်ရှိခြေမှာတော့အသာကြီးကတော့ Donald Trump လို့ဒီပြောမှဆိုရင် US နဲ့ဒီ Israel ကသာစီးမရတာတော့ဒီဒါမဲ့တစ်ဖက်ကလည်းရနေလားဆိုတော့မရပါဘူးမရပြီပဲဒါမဲ့တစ်ဖက်ကပွင့်နေပြောရင်သူ့ရဲ့ view ဟာတော့သူကပြောမှဆိုရင်ကျွန်တော်တို့ပြောမှဆိုရင်ရန်သူမောလုံးနေတဲ့ပုံစံမျိုးပေါ့နော်တခါကျရင်ကျွန်တော်တို့ကပါလဲဆိုသူ့ရဲ့ပထဝီနိုင်ငံရေးပေါ့ဒီ hormones ရေလေကြောင်းတော့သူကနိုင်ငံရေးလက်နက်တစ်ခုအနေနဲ့ကောင်းကောင်းသုံးချခဲ့တယ်နောက်တစ်ခုကသူလုပ်နေတဲ့ပုံစံကပါလဲဆိုတော့စစ်ကိုစစ်နဲ့တိုက်နေသူက multi dimensional warfare ပုံစံစီးပွားရေးဆိုင်ရာတနည်းအားဖြင့်သူရဲ့နောက်တစ်ခုကဘာလဲဆိုတော့ American ပြည်တွင်းက pressure တွေပေါ့သူ့ရဲ့မဟာမိတ်နိုင်ငံတွေရဲ့ pressure တွေတော့ US ကိုပြန်ပြီးတော့မှပို့ပြန်ပြီးတော့မှဖိအားကြောင့်လုပ်ပေးနေတဲ့အခြေအနေဖြစ်တယ်နောက်ပိုင်းမှာဘာဖြစ်လာလဲဆိုတော့မနေ့က BBC သတင်းတစ်ပုဒ်မှာရေနော်တောက်သုံးရင်ကဒီရှေ့လေပိုင်းနိုင်ငံတွေမှာတော်တော်များများဒီတောက်သုံးရေရအောင်ဒီပင်လေကနေပြီးတော့မှပြန်ပြီးတော့ရေချိုပြောင်းပြီးတော့မှ80%တို့တချို့သောနိုင်ငံတွေ80-65%ဒီ facility တွေကိုသူ target ထားလို့အဲ့တော့ဘာဆိုကျန်တဲ့ဟာတွေရေသက်တမနဲ့စားထမင်းသက်ခွတ်တွေရေသက်တမနဲ့ဆိုတော့ဒီရေမရှိတာနဲ့ပြဿနာဖြစ်လာเนาะဒါတစ်ခုကနောက်တစ်ခုကစားနပ်ရိက္ခာဒီရေလဲကြားတယ်ပြောမစရှေ့လေပိုင်းနိုင်ငံတွေအားလုံးရဲ့ဒီစားနပ်ရိက္ခာကတော့65%ကပြင်ပကနေတင်သွင်းနေရတယ်သူတို့တိုင်းမှာပတ်စံရေနံပါတ်ထွက်တယ်ပတ်စံပေးသူများစီကဝယ်နေရတာအဲ့တော့ဒီ economic trade group ကြောက်သွားတဲ့အဲ့တိုင်းပြည်တွေကငတ်မခေါင်းမမှုပြန်မှာဒါသူပြောမစခုနကျွန်တော်သတင်းတစ်ခုဖတ်လိုက်တာပါဆိုလူ30နဲ့တန်း30ကျော်လောက်ကအရှိလိုက်ပါတော့ငါမခေါင်းမစစ်ပွဲရှိကြရင်ကြုံနိုင်တယ်ဆိုတဲ့ချက်ဒီလောက်ချမ်းသာတဲ့နိုင်ငံတွေပတ်စံရှိနေပြီးတော့မှပတ်စံဘာမှစားလို့မရတဲ့ချင်းဒါကိုလည်းပြောမစေစစ်တဘောတရားအမာအောင်ရှောင်ပြော့တိုက်ပေါ့နော်တစ်ဖက်မှာမာတဲ့နေရာမှာသူထိတ်တဲ့လူပဲသူရဲ့ weak point တွေတေချာလောက်ထားတဲ့ချင်းအဲ့တော့မဟာဗျူဟာပြေကြည့်တော့စစ်ဗျူဟာပြေချင်းတော့ကျွန်တော်မှဒီရန်ဘက်ကတော့သာစီးရနေတယ်ဆိုတော့မြင်နေရတယ်ဗျူဟာရပြောတော့နိုင်ရှုံးတော့ကျွန်တော်ပြောလို့မရတယ်ပေါ့နော်ဒါမဲ့စစ်ပွဲဒီဒါပွင့်နေပြောရင်တော့ရှေ့ကြမလားဆိုရင်တော့နှစ်ဖက်ကရှေ့ကြသွားနိုင်တယ်ချင်းရှေ့ကြရင်တော့အမေရိကန်နဲ့နောက်နိုင်ငံတွေဒီ Israel တော့ဘာလာမကောင်းဒါကျွန်တော်ရဲ့ personal opinion ပဲပါမြင်ရတာနော်ဟုတ်ကဲ့ဆရာစစ်ပွဲတစ်ပွဲအနိုင်ရှုံးဘယ်လောက်ကြာမယ်မကြာဘူးဆိုတာလေဒီစစ်ကိုစပြီးတော့ဖွင့်တိုက်တဲ့သူတွေရဲ့မဟာဗျူဟာရေမှန်းချက်ပေါ်မှာလည်းမူတည်မယ်ထင်တယ်ဆရာသူတို့ကဘယ်တိုင်းလာဒီသွားချင်တာလဲဘယ်လောက်ထိသူတို့လှုပ်ချင်တာလဲပုံမူတည်ရဆိုတော့ကျွန်တော်ထင်တာတော့ဒီလိုမျိုးဒီရေမှန်းချက်ကဒီပြတ်သားတဲ့ရေမှန်းချက်ကIsrael အမေရိကန်မှာတော့တိတ်မတွေ့ရဘူးပေါ့ဆရာသူတို့ပေးနေတဲ့အကြောင်းပြချက်တွေကတကယ်တော့ reaching change ဆိုတဲ့အကြောင်းပြချက်တွေပြီးတော့ဒီ nuclear war weapon ဆိုတဲ့အကြောင်းပြချက်တွေနဲ့တခြားသောအကြောင်းပြချက်တွေပေါ့နော်ဥပမာဒီပြည်သူတွေနှိပ်စက်နေတဲ့အာဏာရှင်ပုံစံမျိုးဆိုတဲ့ပုံစံမျိုးအကြောင်းပြချက်တွေလောက်ပဲကျွန်တော်တို့ကမြင်ရကြားရတာပေါ့တကယ်ဒီနောက်ွယ်ကသူတို့ရဲ့ဒီအစိုးရတွေမှာရေမှန်းချက်တွေကဘာရှိမလဲဆိုတော့ကျွန်တော်မသိရတော့ဘယ်လောက်ထိသွားမလဲဆိုတာလည်းတော်တော်လေးခံမှန်းခက်တယ်ဆိုတော့နောက်တစ်ခုကလည်းပြီးခဲ့တဲ့ဒီလွန်ခဲ့တဲ့2ရက်ကဆိုရင်ဒီ American ရဲ့ counter terrorism center ရဲ့ director Joe Kennedy သူတော်မှပဲဒါနှုတ်ထွက်သွားပြီပေါ့နော်ဘာလို့ဆိုတော့ဒီ American က Iran ပေါ်မှာလုပ်နေတဲ့စစ်ပွဲကတိတ်ပဲမရှိဘူးပေါ့နော်ဒီ Joe Kennedy ဆိုလို့ရှိရင် Donald Trump ရဲ့တကယ်ကို long term supporter တယောက်ဖြစ်တယ်တကယ်ကို Donald Trump ကိုမှတကယ်ကိုနှစ်ရှည်လာများထောက်ခံခဲ့တဲ့ဒီ2018သူရဲ့ပထမသက်တမ်းကထောက်ခံတဲ့သူဖြစ်တယ်အခုချိန်မှာဆိုလို့ရှိရင်ဒီလိုလူတွေတောင်မှပဲအမြင်ကြီးပြောင်းလာပြီနောက်တစ်ခုက Syrian လို့ဆိုတော့ဒီတကယ်ကြာလာတဲ့အခါမှာ Donald Trump ဝင်တယ်မှာသူ့ရဲ့ supporter တွေရောပို့ပြီးတော့ဆုံးရှုံးနိုင်တယ်လို့ကျွန်တော်မြင်တယ်ပေါ့ဒါထုံးစံပဲဆရာအဲ့ဒါလေးဒီတစ်ခါကြရင်သူကကြောင်းပြချက်ဘာလဲဆိုတော့တော်တော်ကလည်းသတင်းစာရှင်းလင်းပွဲပေါ့နော် Donald Trump ရဲ့အမှားကသတင်းစာရှင်းပွဲသူ့နာမည်တော့ကျွန်တော်သိပါဘူးရုပ်လေးငယ်လေးပဲလေဘာဆိုပြောရေးဆို speaker ဖြစ်မှာပေါ့ဘာဆိုရင်ဘာကြောင့်တိုက်လဲဆိုတော့အောင်ရနေပွင့်လိုက်ပါဘာပြောအချက်လက်ဆိုင်အောင်ရနေဘာဆိုမနှောမှရတယ်အချားမြင်ရတယ်ပုံစံမျိုးတွေဖြေသွားတဲ့ဟာပေါ့နော်ဖြစ်တယ်ဆိုတော့ခုနကကိုသက်ပြောသလိုပါပဲ
သူတို့ကမဟာဗျူဟာဒီမှန်းချက်မရှိကျွန်တော်ရှေ့မှာပြောသလိုပေါ့ဒါဒီနေတန်ယာဟုရဲ့ဝယ်တော်ခံလိုက်ရတဲ့သဘောမျိုးလို့ကျွန်တော်မြင်တယ်ကျွန်တော်သိရသလောက်ဒုတိယသမ္မတ GD Vance ကိုဟာဒီအီရန်တိုက်မဲ့ကိစ္စဘောရာကွဲလွဲကျွန်တော်ပြောတော့နော်နောက်တစ်ခုကခုနကအီရန်ကနျူကလ িয়ার ထုတ်လုပ်မှုဘုံလုံးလုံးညီပါဖြစ်ပြီးပြောပြီးမယ်တစ်ခါကျရင်ဒါလည်းကျွန်တော်တို့နိုင်ငံရေးသမားတွေရဲ့ justification တစ်ခုလို့ကျွန်တော်ပြောလို့ရဘာကြောင့်လဲဆိုတော့ကိုသက်သတိထားမိတယ်2003အမေရိကန်ကနော် George W. Bush လက်ထက်မှာဒီအီရတ်ကိုဝင်ကျူးကျော်ဖို့လုပ်တဲ့ချိန်မှာသူရဲ့ justification ကပါလဲဆို WMD လို့ခေါ်တဲ့ Weapon of Mass Destruction လူတွေစုလိုက်ပြုံလိုက်ရဲ့တင်ကြီးရဲ့လက်လက်တွေအများကြီးတက်ဆင်တာရှိနေဆိုတဲ့အကြောင်းပြချက်တွေအဲ့ဒီချိန်မှာပဲနော်သူကကြီးညာထားတာ Donald Trump ကDonald Trump နဲ့ဂျိုအဲ့ချိန်မှာ George W. Bush က Junior George W. Bush ကပါကြီး Axis of Evil ဆိုပြီးကြီးညာတာ Axis of Evil မှာနိုင်ငံ၃နိုင်ငံပါတယ်နော်အီရန်နော်ကိုရီးယားအီရတ်ဆိုပြီးကြီးညာတယ် Axis of Evil ဒါပေမဲ့Axis of Evil ကိုကြီးညာပြီးတော့အီရတ်ကိုတိုက်ဖို့လုပ်နေတဲ့အချိန်မှာအဲ့ချိန်မြောက်ကိုရီးယားဖတ်ပြောလိုက်ဒီကင်ဂျွန်ကသူ့မှာနျူကလ িয়ার လက်နက်ပိုင်နေလို့ထုတ်ပြောတာနော်တစ်ဖက်မှာသူဒီဘက်ကိုပြောတာဟိုဘက်မှာမရှိလို့ IE ရဲ့စစ်စည်းချက်မှာလည်းဒါ WMD ဟိုအကြောင်းတရားတွေစစ်စည်းချက်မတွေ့ရှိဘူးပြောတယ်ဒါထောက်ထားတွေမတွေ့ရှိဘူး IE ရဲ့ report လည်းထွက်ပြီးသားဒါပေမဲ့ तू ကတွေ့တာမတွေ့တာပါတာတိုက်ဖို့ကြီးမှချက်ကချလာပြီဒါ justification ပဲနော် तू ကအဲ့မှာပေါ့တစ်ဖက်မှာပြန်ကြည့်လိုက်အဲ့ချိန်မှာ तू ကမရှိပါဘူးလို့ပြောနေတယ်တစ်ဖက်မှာဟိုနောက်ကိုရီးယား Asia ကိုပြောတာငါမှရှိနေပြီအနျူကလ িয়ার လက်နက်ပိုင်နေဆိုတော့ပေါ်တင်ကိုထုတ်ပြောတာအဲ့မှာမသိအောင်ဆောင်အားဆိုတဲ့မိထားကျွန်တော်တို့ဒါကိုစဉ်းစားကျွန်တော်ပြောတာခိုင်ကြရင်ဒါနိုင်ငံသမားတွေ justification very conspiracy ပါအဲ့တော့ဗာလဲဆိုတော့ကျွန်တော်တို့နောက်ွယ်သူတို့ရဲ့အကျိုးစီးပွား root cause ကိုပဲကျွန်တော်ကြည့်ရမယ်အဲ့တော့မှလည်းကျွန်တော်မှသူတို့ရဲ့စကားလုံးကျွန်တော်မှ Donald Trump နဲ့ personality individual factor ပြန်ကြည့်တယ် Donald Trump ပြောတဲ့စကားကိုလိုက်ကြည့်နေ Donald Trump ဘာလုပ်လဲဆိုတော့ကြည့်ပြောတဲ့စကားက तू ကနောက်တနိုင်ကြရင်ဒီစကားကနောက်ပြောပြနိုင်တယ်ဟုတ်လားသူပြောစကားကိုသွားလုပ်လိုက်ရင်ကျွန်တော်တို့ကစဉ်းစားလို့ရမှာပေါ့အဲ့တော့ခါကြရင်ကျွန်တော်တို့ကဒါအောင်ပြန်ကြည့်လိုက်ဒီအကြောင်းပြချက်တွေကခိုင်မာတဲ့ belief ဖြစ်တဲ့အကြောင်းပြချက်တွေမဟုတ်ဆိုတော့သတိထားဖို့ပေါ့နော်ဟုတ်ကဲ့ပါဆရာဟိုတော်တော်ဆုံးမင်းကမဆရာအခုတော်တော် update ရဆိုရင်ဒီ Donald Trump ကိုယ်တိုင်ကလည်းဒီ Iran စစ်ပွဲနဲ့ပတ်သက်ပြီးတော့ဟိုတော်တော်လေးဖြာများနေတာတွေ့ရတယ်နောက်တစ်ခုကလည်းတချို့ကိစ္စတွေမှာဆိုလို့ရှိရင်သူရဲ့မဟာမိတ်နိုင်ငံတွေပေါ်မှာအပြစ်တင်တာတွေတွေ့ရတယ်အခုဆိုဒါပြီးခဲ့တဲ့နောက်ဆုံး update ဆိုရင်သူ NATO ဖွဲ့တော်မှာပဲသူတကယ်ကိုပြင်းပြင်းထန်ထန်ပြောလာတွေ့ရတယ်ပေါ့နော်အခုလိုမျိုး American ရဲ့ဒီဘယ်လိုပြောရမလဲဒီ Iran စစ်ပွဲမှာမကူညီတဲ့ပုံမှာ NATO ဖွဲ့ကတစ်ချိန်မှာကြီးကျယ်ဒုက္ခရမခံစားရမယ်ဆိုတဲ့ပုံစံမျိုးတွေပြောလာတွေ့ရတော့American နဲ့ NATO ဆိုတာဆရာရဲ့သူ NATO စဖွဲ့ကလေးကသူတို့ကသိရမယ်တကယ်ကိုငယ်ပေါင်းကြီးပေါ်ပုံစံမျိုးတွေဖြစ်လာတာအခုချိန်ထိပေါ့ဆိုတော့ဒီစစ်ပွဲအကြောင်းမို့လို့ဒီ NATO နဲ့ American ကြားမှာရောဆရာမဘလို့ဆက်ဆံရေးကဘလို့ဖြစ်လာနိုင်လဲဆရာအဲ့ဒီပုံမှာဆရာမြင်အာရဘက်ကနေပြီးဆရာသုံးသပ်ပြီးပေါ့ဟုတ်ကဲ့အဲ့ဒါခုမှမဟုတ်ဒီကွဲပြဲကျွန်တော်ပြပြောရင်2003 US စစ်ပွဲဖြစ်လာတဲ့အချိန်မှာဥရောပနဲ့အမေရိကကြားမှာကွဲပြဲတွေအများကြီးဖြစ်ခဲ့အဲ့ချိန်တော့2003 US စစ်ပွဲဖြစ်တဲ့အချိန်မှာ Stalin condemn လုပ်တာပြပြထန်ထန်ရှုပ်ချတာGeorge W. Bush ကိုအဲ့ချိန်ဂျာမနီနဲ့ပြင်သစ်ကတော့အတန်ကျေဆုံးပေါ့အဲ့ချိန်မှာမဟာမိတ်တွေ coalition ဖြစ်သွားတော့အမေရိကန်နဲ့ဗြိတိန်နဲ့နှစ်နိုင်ငံနဲ့ coalition မဟာမိတ်ဖြစ်ပြီးတော့ကျန်တဲ့နိုင်ငံအဲ့တော့ပါဆိုဥရောပမှာအဲ့ဒီဟိုနဲ့ပတ်သက်ပြီးတော့ကွဲပြဲတွေကျွန်တော်ပြန်ဖြစ်သွားတာပဲเนาะဒါအကျိုးစီးပွားပေါ်အခြေခံပြီးတော့မှပြန်ဖြစ်သွားတာအဲ့တော့နောက်တစ်ခုကဒီ NATO ရဲ့ပေါ်ပေါက်လာတဲ့ပုံပြန်ကြည့်လိုက် NATO ကလည်းပေါ်ပေါက်လာတနည်းအားဖြင့် Berlin Crisis 1950ကျော်ဖြစ်လာတယ်မှာcrisis ဖြစ်လာ airlift တွေလောက်လာပြီးတဲ့အချိန်မှာဒီဆိုဗီယက်အခြေအနေကိုကြည့်ပြီးတော့မှငါတို့ဒီတိုင်းလုပ်လို့မရတော့တနည်းအားဖြင့်ဆိုဗီယက်ကိုတက်ပြန်ဖို့အတွက်ဖွဲ့လာတဲ့ရည်ရွယ်ချက်တွေဖွဲ့လာတာအဲ့တော့အဲ့ချိန်တော့ကတော့ဟိုပြောမှဆိုရင်တော့ဒီဘက်ခေတ်စကားနဲ့နေဦးတော်လိုင်းစကားပြောရင်ဘုံရန်သူပူနေရပါဗျာဘုံရန်သူတူတယ်ဆိုဗီယက်ကအားလုံးဘုံရန်သူတူနေတော့နေတို့တက်ဖွဲ့ရဲ့ဟာကโอเคလုံးဖြစ်တယ်ပေါ့နော်ဒါမဲ့ဒီစီကာလာပြသွားတဲ့အချိန်မှာနိုင်ငံရေးခင်းကျကမ္ဘာခင်းကျဘောရိုင်းရတယ်ချိန်သွားအဲ့တော့ချိန်သွားပြီနေတို့တက်ဖွဲ့ရှိနေတော့ကောင်းတယ်ဒါပြောမှဆိုရင်သူတို့ရဲ့ဟိုပြောမှဆိုရင် democratic နိုင်ငံတွေရဲ့ပြောမှဆို military alliance ပေါ့နော်the structure power ဖြစ်ပြီး strong ဖြစ်တယ်ပေါ့
ဒါတစ်ချက်ပေါ့အဲ့တော့ပြန်ကြည့်လိုက်ဒီဟာပြောမှဆိုဒီလက်ရှိအီရန်စစ်ပွဲကြောင့်ကွဲပြဲပို့ပြီးကွဲဟိုပြောမှဆိုပို့ပြင်လာကြတာနော်ဒါပေမဲ့ပြင်လာကြပြီနဲ့စတယ်ကကွဲတာပါဆိုဒေါ်နယ်ထရန့်ပထမတက်တဲ့ပြောမှဆိုဒါ2020ဝန်းကျင်လောက်ပါသူပထမဒီအိုဘားမားနောက်မှာတက်လာတယ်ကွာ American First Policy ရဲ့ဟိုပြောမှဆိုဥရောပနဲ့နောက်နိုင်ငံတွေကပို့ပြီးတော့တင်းတဲ့အကွဲပြဲဖြစ်လာတာအမေရိကန်နိုင်ငံနဲ့ကွဲပြဲဖြစ်လာတာနော်ဒါပေမဲ့အခုဒေါ်နယ်ထရန့်ဒုတိယသက်တမ်းဥတီချိန်ထက်ရွေးခံလာတော့ပထမချိန်သက်တမ်းကသူ့ရဲ့ policy က very aggressive ရအောင် aggressive ဖြစ်တယ်။ဖြစ်တော့ဒီမှာ separate ကအကွဲပြဲပုံပြီးတော့ကြီးပြီးသားဖြစ်တော့ဘာဆိုတော့တစ်ဖက်မှာပြန်ကြည့်လိုက်ရင်ဒေါ်နယ်ထရန့်လုပ်ရတဲ့အတိုင်းနောက်နိုင်ငံတွေကအားလုံး 3 careful ကြည့်စောင့်ကြည့်တယ်နောက်တစ်ခါ NATO ကိုထဲတဲ့ရန်မူရစပြန်ကြည့်လိုက်ကိုတောင်ကိုယူခိုင်းတဲ့ပုံစံမျိုးကြီးလောက်လာတယ်။ရင်တော့ American ရဲ့ contribution အများကြီးဖြစ်လာတယ်เนาะအဲ့တော့NATO နိုင်ငံနဲ့မှင်းနေတယ်ပေါ့ဆိုရပုံစံမျိုးဂျာမနီတို့ပါလို့သူပြင်းထန်လုပ်ထားတယ်ပေါ့အဲ့တော့ဘာလဲဆိုတော့ तू က soundless power ဖြစ်တယ်ဆိုတော့ American First Policy ကြောင့်ကွဲပြဲအဲ့တော့ဒီနေ့ဒီချိန်မှာ Trump လုပ်ရတာပြန်ကြည့်လိုက်လို့ရှိရင်ဒီစစ်တပ်ကဝင်သွင်းလိုက်တဲ့လူတွေပါပို့ဒုက္ခရမယ်အဲ့တော့ဘာဆိုအကျိုးစီးပွားပြန်ကြည့်လိုက်နောက်နိုင်ငံတွေကလည်းဝေးနေတာပေါ့နော်အဲ့တော့ဥရောပနိုင်ငံတွေရဲ့တမိုင်းကြောင့်ပြန်ကြည့်လိုက်ဥရောပနိုင်ငံလက်တော်မှာဒုတိယကမ္ဘာစစ်ပြီးပေါ့နော်ကျွန်တော်တို့ဒီပြောမှဆို Truman Doctrine တို့ဘာလို့ဒီ Containment Policy ဖြစ်လာပြီးတဲ့အချိန်အမေရိကန်ဟိုဟာဖြစ်ပြီးမယ်ဒါမဲ့တမိုင်းကြောင့်ပြန်ကြည့်အမေရိကန်ရဲ့ဟိုတမိုင်းကြောင့်ကဒါနောက်ပေါက်တဲ့ရွှေကြပါဥရောပတမိုင်းကကင်းကြီးခန်းကြီးနဲ့ကျွန်တော်ရှိခဲ့တာပါအဲ့တော့ဘာဆိုလက်တော်ကာလာမှာပြန်ကြည့်အမေရိကန်တမိုင်းကိုပြီးခိုနေရတာနောက်နိုင်ငံတွေကနှစ်ပေါင်းကျွန်တော်တို့ဟိုလောက်ပဲရှိအောင်ပါပြောမှဆို80လောက်ပဲကျွန်တော်ရှိနေပါပါเนาะပြောမှဆိုဥရောပနိုင်ငံသမိုင်းပြန်ကြည့်ဟိုတပ်ပြည်တို့ဥရောပတော့သူတို့မှလည်းအဲ့ပြောမှဆိုအဲ့ sense ကပြောမှဆို nationalism သူတို့မှရှိပြီးသားမတက်တာလို့တာနေနေတာအဲ့တော့ဒီနေ့ Donald Trump ရဲ့အခြေအနေမှာသူတို့တက်ဆန်းတာသူတို့ရဲ့လုံခြုံရေးကိုသူတို့ပြန်စဉ်းစားလာသူတို့ရဲ့ရက်တည်မှုသူတို့ပြန်စဉ်းစားလာခြင်းဒီနေ့ပြည်သက်တမနာကိုလည်းပါလဲဆိုတော့ဒီUS ပွဲနောက်ပိုင်းမှာသူရဲ့ nuclear power အင်အားကိုပို့ပြီးတော့တွန်းမြင့်အောင်ဆိုတာဘာလဲဆိုတော့ပွင့်နေပြီးတော့ဥရောပသည်သူတို့ဟိုရက်တည်မှုလုံခြုံရေးရက်တည်တာဘူးမှကိုဖြစ်နေဟိုရင်လည်းကျွန်တော် European Defense System ဆိုပြီးတော့မှရင်ထဲကကြိုးပမ်းနေတာဟိုဒါမဲ့ဒီမှာသူတို့ပူကြိုးရှိတယ်လေဒါဆို American patronage မှာဒီ NATO ရဲ့အောက်မှာသူတို့ကအများကြီး contribute လုပ်ဆရာသူတို့အတွက်ကျိုးရှိနေတော့တကယ်လို့သူတို့ကျိုးစွာဖြစ်တဲ့တွေ့လာတော့သေချာပေါက်ဟိုပါဖြစ်လာမှာပေါ့နော်သေချာပေါက်ကွဲပြဲကျွန်တော်ဖြစ်လာမှာပါအဲ့တော့ဒီကိစ္စကတော့ကျွန်တော်ဟိုဒီကိစ္စမှာပေါ့အဲ့တော့ဘာမြင်လဲဆိုကျိုးစည်းပွားချင်းစုံချက်မိလာရင်တော့ပြန်စူးစီးသွားတယ်အခုကဒီနေရာမှာကျိုးစည်းပွားချင်းစုံချက်မမိတဲ့အချိန်ကျကွဲကြတယ်အဲ့တော့ဘာဆိုအားလုံးဝေတဲ့နေတဲ့အချိန်အားလုံးပြည်လည်နေတော့ okay ပေါ့မပြည်လဲအချိန်ဒါထုံးစံပါနိုင်ငံကဆက်စိတ်လေးကွာဒီအီရန်စစ်ပွဲကြောင့်ကွဲတာသူတို့ကျိုးစည်းပွားရေးစုံချက်မဖြစ်လို့ဟုတ်တယ် issue ကိုပေါ်လာရင်အဲ့ဒီမှာကျိုးစည်းပွားရေးစုံချက်မိထပ်ပြီးတော့မှသူတို့စူးစီးကြအောင်ပါအဲ့တော့ကျွန်တော်မှလည်းအများနဲ့ပြောရမယ်အဲ့ဟာဆိုတာ neither friend ပေါ့ပါရန်သူလည်းမဟုတ်မိတ်ဆွေလည်းမဟုတ်ဒီနေ့မိတ်ဆွေနောက်နေ့ရန်သူလည်းဖြစ်နေတာလေအဲ့တော့ဒီနေ့ကွဲပြီပဲနောက်နေ့ပြန်ပေါင်းပါဟုတ်ကဲ့ဒါပေမဲ့ area စစ်ပွဲတော့ကျိုးစည်းပွားချင်းစုံချက်ပဲဖြစ်တဲ့အတွက်ကွဲမှာပဲဟုတ်ကဲ့ပါဟုတ်ကျွန်တော်တို့အခုဆိုရင်တော့ဆွေးနွေးလာတာလေးတော်တော်လေးလည်းပြည့်စုံဖြစ်နေပြီပေါ့နော်ဒီတမိုင်းကြောင်းရရောဒီ global power ပေါ့နော်ဒီ global politics အရာရောပြီးတော့လည်းအခုလက်ရှိဒါ geopolitics အရာရောပေါ့နော်ဆိုတော့ဒီဆရာအနေနဲ့ပေါ့နော်ဒီနောက်ဆုံးအနေနဲ့ဆရာဖြည့်ပြီးပြောချင်တာလေးရှိရင်ဆရာကိုထပ်ပြီးတော့ဆရာဆွေးနွေးပေးပါအောင်ဆရာဟုတ်စိတ်ဝင်စားဖို့တော့ကောင်းတယ်ဒီလက်ရှိခင်းချင်းကကျွန်တော်တို့ပါဆိုကျွန်တော်တို့တိုင်းပြည်အခြေအနေတော့ပေါ့နော်ကျွန်တော်လည်းကမ္ဘာပြည်သားစုဝင်နိုင်ငံတစ်ခုဖြစ်နေတဲ့အတွက်ဒီရဲ့ impact ကကျွန်တော်မှလည်းမလွတ်ပါဘူးဟိုစစ်ပွဲစပဲဖြစ်တယ်ဘာလို့မလွတ်ပါဘူးဟိုစီးရီးယားစစီးနေကြတယ်နော်စီးရီးယားစတန်းစီးနေကြပြီဒါကဒီစစ်ပွဲရဲ့ရေးပါဟိုဘယ်လောက်ထိရေးကြီးလဲဆိုတာကြာလာတဲ့မြဟိုအမေရိကန်ဒုက္ခရောက်တာတကယ်လားကျွန်တော်တို့တိုင်းပြည်မှာလည်းဘာဖြစ်လာလဲဆိုတော့ဟိုလက်တော်မှာစီးစီးကြီးလာရဲ့အကျိုးဆက်ကဟိုကိုစင်းတို့နေတက်လာမယ်ကိုကြီးဖောက်မှုတွေတက်လာမယ်အစိတ်အလုံးတွေပေးရမယ်အလုံးလက်မဲ့တွေကျွန်တော်ဖြစ်လာကြမယ်ဆိုတော့အကျိုးဆက်ကျွန်တော်တို့ဖြစ်လာကြတာပေါ့နော်ဒါတစ်ချက်ပေါ့ဒါကျွန်တော်တို့ကောက်ဆက်ဒါမဲ့ယာတိုင်းမှာကျွန်တော်အနေနဲ့ပြင်တာဟိုတရုတ်ဆောင်ရှိတယ် every crisis has opportunity ပဲ crisis ကကျွန်တော်ဆို concept တစ်ခု
challenges လည်းရှိတယ် crisis ကိုက opportunity လည်းရှိတယ်ဒီအချိန်မှာဒီလို crisis လည်းရှိနေကျွန်တော်တို့ဒီ chain တစ်ခုမှာ opportunity လည်းကျွန်တော်ရှိနေတယ်အဲ့ဒါကိုလည်းကျွန်တော်သေချာကျွန်တော်ပြန်ကြည့်ပြီးတော့မှကျွန်တော်တို့လက်ရှိတိုင်းပြည်အတွက်เนาะကျွန်တော်တို့မျိုးတော်လိုက်အတွက်ကိုလည်းတမယိုးချချင်းကပ်မှုနဲ့ချင်းကပ်လို့မရတော့ဘူးမဟာဗျူဟာမြောက်ကြာကြာကျွန်တော်တို့ဒီချင်းကပ်ရတယ်ဆိုလိုချင်တာကျွန်တော်တို့တော်လိုင်းတစ်ခုပဲဖြစ်ဖြစ်ဘယ်ဟာပဲဖြစ်ဖြစ်ဒီနေ့ခေတ်ကာလမှာကျွန်တော်အများနဲ့ပြောရင်ညောင်းကမ္မပြိုလာတဲ့စမန်ကွာနမိုင်းပေါင်ကျူတဲ့ဖြစ်ပါเนาะအဲ့တော့ဘာဆိုဒီတဲ့စစ်ပွဲဖြစ်နေလို့ဤတဲ့ဖြစ်နေငောင်းနဲ့မဆိုင်လို့ဆိုရင်ခေါ်တော့အားလုံးကစမန်ကွာနမိုင်းကိုပေါင်ကျိုးနေဖြစ်နေတဲ့အတွက်ကြောင့်ဒီဟာပေါ်မှာကျွန်တော်တို့ဒီမဟာဗျူဟာမြောက်ချင်းကပ်ပြီးတော့မှလုပ်ဖို့လိုတယ်ဒါတော်လိုင်းအင်အားစုတွေဥဆောင်တဲ့သူတွေလည်းကျွန်တော်မြတ်တာရက်ခံတယ်เนาะဘာလဲဆိုတော့ဒီနေ့ချိန်မှာဒါပေါင်း feature analyze လုပ်ပြီးတော့မှကျွန်တော်မှန်ကန်တဲ့ policy ရွေးကိုကျွန်တော်မြေပြင်မှာစစ်ဘလောက်ပဲတိုက်နေတိုက်ဒီဟာမှာကျွန်တော်တို့မြင်ရတယ်เนาะ sea power တာလိုက်ဒါလည်းကျွန်တော်တို့မြင်တွေ့ရအင်အား victory translate လုပ်ပါအင်အားရှိတယ်အောင်ဝဲမရဘူးအင်အားကိုကျွန်တော် manipulate လို့လုပ်နိုင်တယ်မဟာဗျူဟာဘယ်လိုချင်းကပ်လဲကမ္ဘာအခင်းကျင်းပေါ်မှာကျွန်တော်တို့ဘယ်လိုချင်းဥပမာပြောလို့ဆိုကျွန်တော်လွတ်လပ်ရေးရလာတာအစပြန်ကြည့်လိုက်စီးရင်အားနဲ့ပြန်ကြည့်ရဲဘော်ကုန်ကြီးလောက်နဲ့အင်္ဂလိပ်စစ်တိုက်ကိုကျွန်တော်တို့ရှင်ပြီးတိုက်ဖို့ဘလိုမှဖြစ်ကမ္ဘာအခင်းကျင်းမျက်နှာကျွန်တော်တို့တိုက်ပြီးလွတ်လပ်ရေးယူသွားတာအခုကျွန်တော်ဒီနေရာမှာဖြစ်နေတဲ့ခင်းကျင်းပေါ်အခြေပြုပြီးကျွန်တော်တို့ရဲ့နေဦးတော်လိုင်းရဲ့ရှိမှချက်ပဲကျွန်တော်တိုင်းပြည်ရှိမှချက်ကိုကမ္ဘာအခင်းကျင်းချင်းပြီးတော့သွားအဲ့တော့အင်အားရှိတယ်ကျွန်တော်သွားလို့အင်အားကိုဘယ်လိုမှန်မှန်ကန်သုံးဖို့ရည်ကြီးလဲဆိုတာကျွန်တော်တွေ့အဲ့တော့စိန်ခေါ်မှုတွေ့လည်းပြင်ပါအဲ့ဒီကထွက်လာမဲ့ခွင့်လန်းကိုလည်းရှာပြပါလို့ပဲကျွန်တော်အနေနဲ့ရှာဖို့လိုအပ်တယ်ပေါ့နော်ဒါသက်ဆိုင်ရာ policy အတားတွေကိုကျွန်တော်ဒီလေဒါကိုအကြံပြုကျင်တာပေါ့နော်ဆရာကြီးတုတ်တာတော့မဟုတ်ပါဘူးကျွန်တော်ငှားဝေချင်ပြုကျင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာအခုလိုမျိုးပြည့်ပြည့်စုံစုံဆွေးနွေးပြီးသွားတဲ့အတွက်ဆရာကိုကျေးဇူးများတင်ပါတယ်ဆိုတော့ပရိသတ်တို့ပရိသတ်အနေနဲ့လည်းဒီကျွန်တော်တို့ဒီဆွေးနွေးပွဲနေပြီးတော့မှဒီအရှိအလဲပိုင်းမှာဖြစ်နေတဲ့စစ်ပွဲနဲ့ပတ်သက်ပြီးတော့ဒီတမိုင်းကြောင်းရတော့၎င်းလက်ရှိဒီ geopolitics ရတော့၎င်းနိုင်ငံတကာဆက်ဆံရေးရှုထောင့်ရတော့၎င်းတစုံတရာလေ့လာခွင့်သင်ယူခွင့်ရမယ်လို့မျှော်လင့်ပါတယ်အဆုံးထိဒီတက်ကြွကြွနဲ့ဆွေးနွေးပြီးတဲ့အတွက်လည်းဆရာပေါင်းပြီးအတွက်လည်းဆရာတန်းကိုကျေးဇူးများတင်ပါတယ်ဆရာကျွန်တော်စီစဉ်လေးကိုဒီမှာကျွန်တော်ရက်လိုက်ပါမယ်နောက်စီစဉ်မှာပြန်တွေ့ပါမယ်အားလုံးပဲ thank you so much okay